ဘာဝနာပရိကံပြုကြမှာဖြစ်ပါတယ်နမောတတ္တဗဂဝါတောအနရမဟောတတောောသမ္မအာသရမ္ဗုဟဒ္ဓံတတာတ္တနမောတတ္တဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတ္တဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာအရှင်မြတ်ဖျားပြာပြီတော်တို့သည်မာဝသီလအာဒုသေးစွာခံယူစောက်တည်ပါ၏အရှင်ပြ။တမ္မတမ္မတမ္မလာမ။တပည့်တော်တို့၏ခန္ဓာ၅ပါးယုတ်နံ၂ပါးကိုမြတ်စွာဘုရားအာလူရန်ပါ၏အရှင်ပြ။တပည့်တော်တို့တို့သည်မိုင်မဲကြွေဝေခဲ့သည့်အလျောက်ယရနာမြတ်သုံးပါးနှင့်တကွမိဘစေရာပုဂ္ဂိုလ်သူမြတ်တို့အားကံသုံးပါးတွင်တပါးပါးတို့ဖြင့်ပြင်မာမိခဲ့သည်ရှိတော်တို့အပြစ်တို့မှရောက်ပါစေခြင်းအကျိုးမှာတောင်းပန်ဝန်ချကိုယ်ဆောင်နဲ့အိမ်ဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့ကျွာဆောင်နဲ့မြို့ဆောင်နဲ့သာသနာတော်ဆောင်နဲ့အဘာဆောင်နဲ့များနည်းတကွရှိရှိသမျှသောတတ္တဝဟုသမျှလူသည်အသက်တည်းဆုံးဒီမတိယမခဇမ္မာသန္တာကြပါစေရှိရှိဘုံဝယခုဘုံဝပြုပြုသမယတပည့်တော်တို့ဤဒါနသီလစသောကုသိုလ်တို့သည်တပည့်တော်တို့အလိုရှိအပ်သောမေဖို့နိဗ္ဗာန်ကိုကိုရာတိရောက်ချင်းကျို့ငါသိမြင်စွာကျေစုပြုပါစေတတိငါသည်မုတ်ချတေရမည်အချိန်ပိုင်းသာလိုတော်သည်အသေးမူရင်ညံဦးအောင်ကြိုးစားအားထုတ်ပါတော်မည်ကမ္မဋ္ဌာနံမေတံဒေတိထသန္တာရဝတ္တဒုက္ခတောဝောဇနတာယပန္ဒီအရှင်မြတ်တို့ဖျာမေအမကံဖျာပြီးရောရူအာသန္တာရဝတ္တဒုက္ခတောသန္တာဝစီရဲ့ပေါင်းမှာဝောဇနတာယတို့မြောက်ပါစေခြင်းအကျိုးငါကမ္မဌာနမဲ့ဉဏ်ဖို့ပေါ့နိဗ္ဗာန်ရောက်ကြောင်းအကောင်းဆုံးဖြစ်သောကမ္မဋ္ဌာန်းတရားကိုဒေတာဘယုနာတာပေးသနာတော်မူပါကုန်ဗျာသာဓုသာဓုသာဓုပါဓမ္မမိတ်ဆွေပေါင်းလို့ရှင်စုပေါင်းတရားအထုတ်ခြင်းရောက်ရှိတို့လာပါပြီမြေဆုံးသတောင်းတတာထိုင်မှာနင်းနင်းကြက်ကြက်ကြီးမထိုင်ပါနဲ့
ိတ်လေးကိုလျှော့တာပါကိုယ်ကိုလည်းလျှော့တာပါဘာလို့မှအလော30နဲ့အာယုံမယူပါနဲ့စိတ်တက်တာဖြစ်အောင်စိတ်ကိုလျှော့ပါလူလည်းတက်တော့တာဖြစ်အောင်ဒေချာလေးပြုနေထိုင်ပါနော်တင်းတင်းတောင်းတောင်းမထိုင်ပါနဲ့ဒီလိုပြုပြင်တာလေးကအမတန်ကိုအကျိုးရှိပါတယ်မြေမြဆန်းဆန်းထိုင်လိုက်တယ်မြေမြဆန်းဆန်းရှုလိုက်တယ်ဆိုရင်နောက်ပိုင်းခက်ခဲတွေဖြစ်လာတတ်ပါတယ်သင်ပြဒီလိုပြုပြင်မှာဘယ်နည်းကြတယ်ကိုတက်တာအရင်ဆုံးလုပ်လိုက်ဒီအသက်ဝဝရှိ beginner class 3ပထမနေ့မှာစူပေါင်းတရားရှိမှပေါများခြင်းပြည်ပါပြီမိမိတို့တတိလေးနဲ့အလိုက်တင်လေးတက်တာလို့နေထိုင်နိုင်ကြပါပြီကျွန်တော်တို့တွေကနေ့စဉ်နေ့တိုင်းနေ့တူတူကအလုပ်တွေနဲ့မပြီးနိုင်မစီးနိုင်ကြုံကလှူရှားနေကြတာအသက်ရွယ်ဒီလည်းမနေရလာကြပြီယောဂဗျာဒီလည်းမနေရလာကြပြီပူပင်တော့ကဒီလည်းမနေရလာကြပါဘူးနော်ဒီနေ့ဒီနေ့မပြီးနိုင်တဲ့လူလောကအလုပ်တွေနဲ့နေရင်ထိုင်ရင်နဲ့စိတ်ကလေးကတစ်ချိန်မှမနာကြပါဘူးသူလည်းမနာအောင်စိတ်လည်းမနာအောင်အဲ့လိုနေစဉ်နေ့တိုင်းလှူရှားနေကြ၊တွာလာနေကြ၊ရုန်းကန်နေကြတဲ့ဘဝအတီးတီးလူတီးတီးအရွယ်တီးတီးဟာအခုလိုစုပေါင်းပြီးတော့တရားဘာနာဘာဝနာပွားများကြတာအမတန်ကိုတာရုခေါ်ကြကောင်းပါလေ။ဒါကြောင့်လဲဆိုတော့ဒီလိုတရားဘာဝနာပွားများခြင်းဟာမိမိစိတ်ကိုတည်ငြိမ်စေတယ်ဒီကြံစီတယ်နော်ပူပင်တော့ကြရနေပြီးတော့လုံမြောက်စီတယ်ဒါကလောလောဆယ်ခိုက်တမီမှာရတဲ့အကျိုးလေးတွေပေါ့နော်ဒီရည်ဒီပွားများတတ်လို့အသိဉာဏ်တွေဖြစ်ထွန်းနေဆိုရင်ဒီဘဝတစ်အစမတန်ဆိုးရတဲ့ငရဲ့တိစ္ဆာန်ဒိတာအတုရကေဆိုတဲ့ဘဝတွေကကင်းလို့မယ်ဒီဘွားတဲ့မြင့်မြတ်တဲ့ကောင်းရာသူကတိဘွားတွေရောက်ကြမယ်ဒီတဲ့ဒီပြီးတော့စူးစမ်းအားထုတ်လို့ညာနေရမယ်ဆိုရင်ဒီဘွားမှာတဲ့တန်ត្រာကပြီးတိုင်းလွတ်မြောက်သွားနိုင်တယ်ဒါကြောင့်မို့လူတိုင်းလူတိုင်းကတရားအားထုတ်ဖို့လိုပါတယ်တရားအားထုတ်တယ်ဆိုတော့အားထုတ်ခြင်းတိုင်းထုတ်လို့မရပါဘူးနေစနစ်လိုပါတယ်မင်းစနစ်မတည်ပဲနဲ့အားထုတ်ရင်တော့လမ်းမမြင်ကမ်းမမြင်တော်ရည်တဲ့မှာတွားခြင်းတို့လျှောက်သွားနေလို့ဖြစ်ပါလိမ့်မယ်။အဲတော့နေ့စနစ်ကိုစနစ်တကျလေးလာတင်ယူကြဖို့ကျွန်တော်တို့ကဆန်ဒေးဇုံမှာတင်ကြပေးခြင်းဖြစ်ပါလိမ့်မယ်။အဲတော့တရားအားထုတ်ဆိုတာတရားအားထုတ်တဲ့ဆိုတာပါလိမ့်မယ်။ဘုရားပြောသလိုမိမိစိတ်လေးတည်ငြိမ်မှုမိမိစိတ်လေးအေးချမ်းမှုမာရွေးနေတဲ့အယူဆရာနေပြီးတော့ကြွေပြောက်ပြီးတော့အေးချမ်းမှုအတိညာဉ်ဖြစ်ဖို့ဆိုရင်အာယုံနေနဲ့စိတ်နဲ့လိချင်ပြီးတာကိုတရားအားထုတ်တယ်လို့ခေါ်တယ်။ကျွန်တော်တို့ကနေ့စဉ်နေ့များအာယုံနေနဲ့တွေ့တိဆက်ဆံနေရတယ်။ပတ်ဝန်းကျင်အာယုံတွေရှိတယ်။အိမ်ထဲမှာအာယုံတွေရှိတယ်။ပတ်ဝန်းကျင်အာယုံတွေနဲ့ဆက်ဆံတဲ့ကောင်ကကိုယ်အိမ်တွင်အာယုံတွေကိုယ်ပတ်ဝန်းကျင်အာယုန်နေနဲ့ဆက်ဆံတဲ့အခါမှာဟဲ့လားမြေရန်စိတ်ကတည်ငြိမ်မှုမရှိလာပါဘူးတည်ငြိမ်ရင်လည်းမဆက်ဆံနိုင်ပါဘူးအေးချမ်းချမ်းနဲ့မဆက်ဆံနိုင်ပါဘူးဒါကြောင့်မို့ပဲဟဲ့လားအာယုန်နေနဲ့တွေ့တိုင်းတွေ့တိုင်းမှာကြည်နှက်တာတွေမကြည်နှက်တာတွေတုံ့ပြန်တာတွေပောက်ကွဲတာတွေပူလောင်တာတွေခံစားတာတွေအများကြီးဖြစ်နေကြတယ်နေ့စဉ်နေ့တိုင်းတခုခံစားလို့မပြီးသေးရင်နောက်တစ်ခုထပ်လာပြန်တဘူးမပြီးသေးရင်နောက်တစ်ခုထပ်ပြောက်လာပြန်
ကောင်းနေမှာကိစ္စတခုမပြီးသေးနောက်တစ်ကိစ္စတခုထပ်ရလာပါအောင်အဲ့လိုနဲ့ပဲမူလျံမိုးချိုအချိန်ထိအဲ့ဒီကိစ္စတွေအပူတွေတောကတွေအတွေးတွေနဲ့အလုပ်တွေနဲ့လုံးပန်းပြီးတော့မောမောပမာနဲ့အိတ်နောက်မနဲ့ပြန်ထဒီຢာတွေနဲ့ပဲတစ်ခါပြန်တွေ့ရပြန်အောင်အဲ့တော့လူလောကတွေရောက်သွားတဲ့ခါကျတော့ဒီအာယုန်နည်းနဲ့လဲရှောင်ကွင်းလုံးအောင်မရဟလာရှောင်ကွင်းလုံးမရတော့နေစဉ်နေတိုင်းပူပင်သောကတွေနဲ့ဂျုံတွေ့ရမပြီးနိုင်မစီးနိုင်ဘူးလောက်ကြရဆက်ဆံရပြောဆိုရဒါနဲ့ပဲပူကြနာကြတည်ကြဖြစ်ကြမှာအဲ့ဒီခါကျတော့ဒီလိုပူပင်တော့ကတွေအာယုန်တွေအတွေ့အကြုံတွေပြဿနာတွေကိစ္စတွေနဲ့ကဘယ်လိုဆက်ဆံရမလဲဘယ်လိုနေထိုင်ရမလဲဆိုတော့ဒီဘူမိမိစိတ်ကိုလေ့ကျင့်ဖို့လိုတယ်နော်မိမိစိတ်ကိုလေ့ကျင့်မှုကြတော့အပြင်အာယုန်တွေအရန်ကိုရှုပ်ထွေးတယ်ကောင်းဝင်ခြင်းအာယုန်တွေအရန်ကိုရှုပ်ထွေးတယ်အဲ့တော့အမတန်ရိုးရှင်းတဲ့အာယုန်ဖြစ်တဲ့ကျွန်တော်တို့ကိုယ်နဲ့ကျွန်တော်တို့စိတ်ပါလေ့ကျင့်မယ်ကျွန်တော်တို့ကိုယ်နဲ့ကျွန်တော်တို့စိတ်ကိုလေ့ကျင့်နေခါကြတော့ကျွန်တော်တို့ကိုယ်နဲ့ကျွန်တော်တို့စိတ်ကိုအာယုံလေးပြူရတယ်ဆိုဆိုကသင်ကြားတတ်တဲ့အတိုင်းအဲတော့ကိုယ်စိတ်ကငကူတွေကမှတည်ငြိမ်မှုလည်းမရှိဘူးအေးချမ်းမှုလည်းမရှိဘူးရောက်ရက်ခတ်နေတဲ့စိတ်နော်မူလောင်နေတဲ့စိတ်အဲ့ဒီစိတ်နဲ့မိမိကိုယ်ကတနည်းတနည်းအောင်အတင်းကတ်ထားမယ်ဆိုရင်ပူနေတဲ့စိတ်နဲ့အတင်းလုံးလို့ရှိရင်ပို့ပြီးတော့မငြိမ်ပါဘူးအဲ့ဒါကြောင့်မလို့တရားစအားထုတ်မယ်ဆိုရင်မိမိစိတ်လေးကိုတတ်နိုင်ဖို့ဘယ်အာယုမှမယူဘဲနဲ့နော်ဒါလေးလျှော့ချတာပါလူလည်းတင်းတင်းကြပ်ကြပ်ကြီးတောင်းတတင်းတင်းမထိုင်ပါနဲ့ဟာတမင်တကာကြီးလှော့ရတာစိတ်ပင်မှန်ပါလေအဲ့တော့တတောင်းတကာလေးထိုင်ပါထိုင်တတ်တယ်လို့ထိုင်ပါချိန်တိုင်းဒီမတတ်မထားပါနဲ့နော်အလုတ္တမထာတာတင်းကျပ်ထားတာပုံစံချထားတာစိတ်ပင်မှန်ပါတယ်နေတတ်သလိုနေပါထိုင်တတ်သလိုထိုင်ပါဒီကကတတ်တောင်တတ်တာဖြစ်ဖို့ပဲတတ်တောင်တတ်တာပြီးထိုင်မယ်စိတ်လေးကိုနည်းနည်းအေးအောင်အတွေးတွေကိုဆော့ချမယ်လိုက်တင်လေးပဲနေမယ်အဲ့ချိန်မှာမိမိကိုကိုလုံးကြီးကိုအာရုံပြုလိုက်မယ်နော်မရှာဘူးနော်မတွေးဘူးเนาะဟာလာအတင်းအားမှာဘာမှမလုပ်ဘူးเนาะမိမိကိုပဲအာယုံပြုလိုက်မယ်အာယုံပြုတဲ့ကံမှာတချို့ကအာယုံပြုနေကြဖြစ်တဲ့နာသီဝါတို့ဘိုက်တို့ခြေထောက်တို့ခေါင်းတို့ငယ်တိတ်တို့လက်တို့အာယုံပြုလို့ရပါတယ်မိမိအာယုံပြုနေကြနေရာကိုအာယုံပြုလို့ရတယ်အဓိကချက်ကတမင်တကာအတင်းချက်အာယုံမပြုပါနဲ့ဒါတစ်ချက်ကိုအရင်ဆုံးမှတ်ပါเนาะဟာလာတမင်တကအတင်းကျန်တဲ့အာယုံမပြူပါနဲ့တတောင်တတာနဲ့တတတတာလေးနဲ့အာယုံပြူပါအာယုံပြူတဲ့ခါမှလည်းတွေ့ရင်လည်းတွေ့မယ်မတွေ့ရင်လည်းမတွေ့ဘူးဒါပေမဲ့မိမိအာယုံပြူတဲ့နေရာလေးမှာစိတ်ကိုငြိမ်အောင်ပိုလွင့်ဒီလိုမဖြစ်အောင်အဲ့နေရာလေးမှာထားပါနာသီဝါအာယုံပြူတော့လည်းလေတွေ့ရင်လည်းတွေ့မယ်မတွေ့ရင်လည်းမတွေ့ဘူးတွေ့သည်ဖြစ်စေမတွေ့သည်ဖြစ်စေမိမိနာသီးဝါကိုအာယုံထားတော့မင်းဆိုရင်တော့နာသီးဝါလေးမှာစိတ်ကနေအောင်လို့ကိုဒီမသွားအောင်လို့ခရီးလေးဆက်ပြီးပါနော်အာယုံကြည့်တာကိုတတိလို့ခေါ်တယ်စိတ်လေးဟိုလီကိုဒီဟိုဒီမထွက်သွားအောင်လို့ဒီနေရာလေးမှာငြိမ်အောင်လို့တည်အောင်လို့ကြိုးစားနေတာကိုဝရိယလို့ခေါ်တယ်နော်အဲ့တော့တမင်တကာကြီးအတင်းကြကတ်ထားတာမဟုတ်ဘူးတမင်တကာကြီးစိုက်ထားတာမဟုတ်ဘူးတတောင်တတာလေးနဲ့စောင့်မယ်ကြည်မယ်နော်ဘာဖြစ်လို့လဲဆိုတော့နှာသီးဝါဆိုတဲ့နှာခေါင်းကြီးကရှိနေပြီးသားအရာဖြစ်တယ်ဒီနေရာမှာလေးရလဲဝင်လိုက်ထွက်လိုက်ကလုံနေပြီးသားအရာဖြစ်တယ်လုံနေစေဖြစ်တယ်နော်ရှိနေတဲ့အရာနဲ့လုံနေတဲ့ဝင်နေထွက်နေတဲ့လေးနဲ့ဟာသူ့ဘာသူရှိနေပြီးသားဖြစ်တယ်ကိုကမတွေ့တာတတိမရှိလို့ဝရိယမရှိလို့တမာတိမရှိလို့အဲ့တော့တတိရှိအောင်စိတ်အေးထားမယ်ဝရိယရှိအောင်စိတ်မပြန့်လျအောင်အဲ့ညာမှာထောက်ဆောင်နေမယ်အဲ့တော့တတိထားဆောင်ကြည့်စိတ်အေးထားဒါဆိုစိတ်ကအဲ့ညာလေးမှာငြိမ်လာတယ်အနေများလာတယ်ဆိုရင်သူ့မှာရှိပြီးသားရှိနေသေးဖြစ်တဲ့လေလေးဝင်သွားတာတူသွားတာကိုတွေ့နေမယ်လေလေးထွက်သွားတာတူသွားတာတွေ့နေမယ်
ဟုတ်ပြီနော်ဘိုက်ကိုကြည့်တဲ့ကလည်းပိန်လိုက်ဖောင်းလိုက်လိုပဲဘိုက်လေးအောင်ပြီမယ်တတိထားမယ်စောင့်ကြည့်မယ်စောင့်ကြည့်တာနဲ့ဟိုပဲသူ့မှာငကိုတွေကလုံနေကြဖြစ်တဲ့ဘိုက်ကြီးပိန်သွားတာဖောင်းသွားတာတွေ့မှာပဲကျမ်းမြင်နေခြေတော်နဲ့ထိတဲ့လူလည်းကျမ်းမြင်နေခြေတော်ခြေတော်နေရာလေးအာရုံပြလိုက်တယ်ထိနေတဲ့သဘောလေးတွေ့မယ်တင်းနေတဲ့သဘောလေးတွေ့မယ်စသည်တွေ့မှာနော်ဟုတ်လားအဲ့တော့ကိုယ်ပေါ်မှာတစုံတစ်ခုတွေ့ဖို့ကိုတတိထားစိတ်အေးအေးနဲ့တတိထားစောင့်ကြည့်ပါစိတ်ရှိပါနော်စိတ်မရှိရင်တရားအထုလို့မရဘူးကိုယ်လိုချင်စောတွေနဲ့တရားအထုလို့မရဘူးတွေ့ချင်စိတ်တွေနဲ့ကိုယ်ရှာတရားလုပ်လို့မရဘူးဒီအခြေခံချက်လေးကိုကြည်ညိုအောင်ဉာဏ်ဆုံးလေ့ကျင့်ရပါမယ်အဲ့တော့စိတ်အေးထားပြီးတော့စောင့်ကြည့်တယ်တတိထားတယ်စောင့်ကြည့်တယ်စိတ်အေးလာရင်ဘာတွေ့လဲသူ့မှာရှိတာတွေတွေ့တာပေါ့ဟုတ်လားမရှိတဲ့အရာကိုရှာတာမဟုတ်ဘူးရှိတဲ့အရာကိုတွေ့ဖို့စိတ်အေးထားပြီးတော့စောင့်ကြည့်တာဖြစ်တယ်ဒါရေးကြည့်တယ်နော်ဟုတ်လားမရှိတာကိုရှာတာမဟုတ်ဘူးရှိနေတဲ့အရာကိုတွေ့ဖို့စိတ်အေးထားပြီးစောင့်ကြည့်တာဖြစ်တယ်နာဒီဘာမှာစေးထားပြီးတော့စောင့်ကြည့်ရင်လေဝင်သွားတာတွေ့မယ်လေထွက်သွားတာတွေ့မယ်ဝင်နေတိလိုက်တယ်ထွက်တယ်တိလိုက်တယ်ဝင်နေတိလိုက်တယ်ထွက်တယ်တိလိုက်တယ်ဒါလေးကိုပဲသိနေဦးမှာဒါလည်းစေးထားပြီးတော့စောင့်ကြည့်နေမှာပဲနော်ဝင်နေထွက်တယ်ကြည့်ရင်ကြည့်ရင်ကြည့်ရင်လည်းစိတ်ကပူအေးလာတဲ့ငြိမ်လာတဲ့ခါကျတော့နာဒီဘာနဲ့လေနဲ့တိုးသွားထိသွားတဲ့နေရာလေးကိုသတိထားကြည့်လိုက်ပါတိုးလဲတိုးသွားတာတွေ့တယ်ပူကနေဖြစ်သွားတာလည်းတွေ့တယ်တိုးလဲတိုးသွားတာတွေ့တယ်နှွေးသွားတာလည်းတွေ့တယ်တိုးလဲတိုးသွားတာလည်းတွေ့တယ်အေးသွားတာလည်းတွေ့တယ်ဟုတ်ပြီနော်တတိထားစောင့်ကြည့်ရင်လည်းသူကသူတွေ့လာမှာလေအဲ့လိုပူသွားတာလေးတွေအေးသွားတာလေးတွေနှွေးသွားတာလေးကြမ်းကြမ်းတိုးသွားတာလေးဖြောဖြောလေးတိုးသွားတာလေးတွေကလေနဲ့နှာခေါင်းနဲ့ထိတဲ့အချိန်မှာဖြစ်ပေါ်လာတဲ့ရုပ်သဘောတွေလို့ခေါ်တယ်အဲ့ဒါကိုတွေ့အောင်လို့အားထုတ်ပါနော်အဲ့လိုတွေ့မှကလည်းဒါဝိပဿနာအားထုတ်ဖို့အတွက်ကိုအရှုခံတွေ့တယ်လို့ခေါ်တယ်အဲ့ဒီအရှုခံကိုရှုရင်းရှုရင်းနဲ့ရှုတဲ့ဉာဏ်တွေသိတဲ့ဉာဏ်တွေဖြစ်လာတာကိုဝိပဿနာဉာဏ်လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ဘိုက်ကိုကြည့်တဲ့တူကလည်းပိန်သွားတယ်ဖောင်းသွားတယ်ပိန်သွားတယ်ဖောင်းသွားတယ်တာတာလေးပဲကြည့်နေပါနော်အတင်းဖောင်းအောင်လည်းမလုပ်နဲ့အတင်းပိန်အောင်လည်းမလုပ်နဲ့သူ့ဘာသူလုပ်နေတာကိုသူ့ဘာသူလုပ်နေတာကိုကိုကစောင့်ကြည့်ပါရေးကြည့်ပါတယ်နော်သူ့ဘာသူလုပ်နေတာကိုကိုကစောင့်ကြည့်တာဖြစ်ပါလေကြည့်ရင်ကြည့်ရင်ကြည့်ရင်နဲ့တိုးသွားတာညော့သွားတာပူသွားတာရုပ်တင်းသွားတာရုပ်သွားစသည်ဖြင့်စသည်ဖြင့်เนาะအဲ့ဒီခံစားချက်လေးတွေ့လာလိမ့်မယ်အဲ့ဒါကိုယုံလို့ခေါ်တယ်เนาะကိုယ်ပေါ်မှာတခြားနေရာကိုကြည့်တဲ့သူတွေကလည်းဘယ်နေရာပဲကြည့်ကြည့်ပထမကြည့်เนาะကိုယ်လုံးကြီးတွေ့မယ်အဲနောက်တော့သူ့ပုံစံတိုင်းကြီးတွေ့မယ်ခြေထောက်ဖြင့်ခြေထောက်ပေါ့လက်ဖြင့်လက်ပေါ့ခြေထောက်ကြီးတွေ့မယ်စောင့်ကြည့်ပါခြေထောက်မှာဘာတွေရှိတယ်လို့စောင့်ကြည့်ပါခြေထောက်နဲ့ကြိုင်မြင်တဲ့ထိနာတွေ့မယ်စကြည့်ပါအဲ့နေရာလေးကိုပဲစောင့်ကြည့်ပါပူနေတာတွေ့မယ်တင်းနေတာတွေ့မယ်နော်ဒီကားလေးလည်းနာနေတာတွေ့မယ်ညောင်းနေတာတွေ့မယ်ဘာပဲတွေ့တွေ့တမာရီရှိလာပြီလို့ကိုယ့်ကိုယ်ကိုသတ်မှတ်ပါတမာရီရှိလို့တွေ့တာနော်ဆိုတော့တတိထားတယ်ဗောဓိယာလေးနဲ့စကြည့်တယ်လို့တမာရီလေးတွေ့ရှိလို့တွေ့လာတာအဲ့ဒါကိုတတိဝရိယတမာရီရှိလာပြီလို့ကိုယ့်ကိုယ်ကိုယူဆလိုက်ပါတတိဝရိယတမာရီရှိတဲ့အခါမှာခန္ဓာကဘူသဘောလေးတွေတူသဘောလေးတွေအီသဘောလေးတွေညွေသဘောလေးတွေကြံသဘောလေးတွေနှုသဘောလေးတွေတွေ့လာမယ်ဟုတ်ပြီဒါဆိုရင်ပထမအဆင့်တရားအထုတ်ဖို့အတွက်ကိုအရှိကံတွေ့ပြီလို့မိမိကိုယ်ကိုအဲလုံးကြီးလိုက်ပါတော့အဲ့ဒီအရှိကံကိုဆက်လက်ပြီးတော့ကျွန်တော်တို့သင်ကြားသွားပါတော့မယ်နော်အဲ့လိုလေးတွေတစ်ခုတစ်ခုမတွေ့သေးရင်တော့စိတ်ရှည်ပါတတိထားပါစောင့်ကြည့်ပါ
ိတ်ရှိပါတတိထားပါဆောင်ကြည့်ပါเนาะအဲ့လိုလေးတွေ့လာပြီဆိုရင်ကျွန်တော်တို့ကဉာဏ်ဖြစ်အောင်သင်ပေးပါတော့မယ်အဲ့လိုစိတ်ရှိပါတတိထားပါဆောင်ကြည့်တာတွေကတော့မိတ်ဆွေတို့ကိုယ်တိုင်စိတ်အေးလက်အေးနဲ့အချိန်ရရရတော့လက်ချင်နေမှာဖြစ်တယ်ဟုတ်ပြီเนาะဒါပြီเนาะအဲ့တော့ပူတာလေးတွေတူတာလေးတွေနွေးတာလေးတွေအေးတာလေးတွေကငကူတွေကရှိပြီးသားရုပ်တဘောတွေကရှိပြီးသားမိမိကတတိမထားတယ်လို့ဝိရိယမထားတယ်လို့တမာရီမဖြစ်လို့မတွေ့တာဖြစ်တယ်အဲ့တော့တတိထားတအောင်ဝိရိယထားတအောင်တမာရီရှိအောင်တမင်တကဘာမှမလုပ်ဘူးစောင့်ကြည့်မယ်တတိထားမယ်စိတ်အေးထားမယ်စောင့်ကြည့်မယ်စိတ်ကိုဟိုလွင့်ဒီလွင့်မဖြစ်အောင်တတိထားမယ်ဟိုအာဒီယာမတွေးအောင်တတိထားမယ်ဟိုရှာဒီရှာမလို့အောင်တတိထားမယ်ဟုတ်ပြီနော်အဲ့လိုလေးတတိထားလိုက်ရင်ခုနကပြောတဲ့သဘောလေးတွေတွေ့ပါလိမ့်မယ်နော်သဘောလေးတွေမတွေ့ခင်ခြေပိုင်းလေးမှာပါတူတည်းဆိုရင်ပုံသဏ္ဍာန်တွေတွေ့တယ်နာသီဝဆိုလဲလေကြီးဝင်သွားတဲ့ပုံထွက်သွားတဲ့ပုံတစ်ခါတခါအချောင်းလေးကြီးဝင်သွားတယ်တစ်ခါတခါအငူငူထွက်သွားတယ်ကိစ္စမရှိပါဘူးစောင့်ကြည့်ပါစောင့်ကြည့်ပါနော်ဟာလာအဲကိုမာကြည့်တယ်ဆိုလဲခြေောက်ကြီးတွေ့မယ်ချက်ပြင်းကြီးလို့တွေ့မယ်အတုံးနေခဲချောင်းနေမြောင်းနေရွာစီရွာစီတွေလှုပ်စီလှုပ်စီတွေခိုးတွေငွေတွေတွေ့မယ်ကိစ္စမရှိဘူးအဲ့ဒါလဲစောင့်ကြည့်ပါကြည်ရင်ကြည်ရင်ကြည်နေပဲခုနကပူသဘောလေးတွေညွေးသဘောလေးတွေတူသဘောလေးတွေတွေ့လာပါလိမ့်မယ်အဲ့ဒီသဘောလေးတွေတွေ့တော့မှအဲ့ဒီဘောလေးတွေကိုအာရုံဆက်ယူလိုက်ပါ။ဘယ်မှာရှိလို့ပြောလဲပိန်နေ၊ပေါင်းနေ၊နောက်တိုးတယ်၊ညော့တယ်၊ပြေးပြေးနဲ့တင်းနေ၊ပျော့တယ်လေးတွေ့လာလေရင်အဲ့ဒီဘောလေးတွေကိုအာရုံဆက်ယူလိုက်ပါ။နော်။အဲ့တော့ပူတယ်၊တိုးတယ်၊တင်းနေ၊အေးတယ်၊မာတယ်၊ကျန်းနေ၊ပျော့တယ်၊နွေးတယ်ဆိုတဲ့အရာတွေအားလုံးကိုဘုရားရှင်ကိုတော်မကြီးကရုပ်တဘောလို့အမည်ပေးပါတယ်။အဲ့ဒီရုပ်တဘောကြီးပေါင်းစုဖွဲ့စည်းတာကိုယုတ်ခန္ဓာလို့ခေါ်ပါလေ။အဲဒီယုတ်ခန္ဓာတွေကိုတွေ့တော့မှသာလေတရားအားထုတ်မှုလမ်းစာကိုရောက်ပါလေ။အဲဒီယုတ်ခန္ဓာလေးတွေတွေ့တဲ့အခါမှာအဲဒီယုတ်ခန္ဓာလေးကိုကြည်လိုက်တဲ့အခါမှာဘယ်လိုပဲကြည်ကြည်စူးစမ်းလိုက်တဲ့အခါပါစူးစမ်းပြီးတော့ကြည်ပေးပါ။ဒီတိုင်းကြီးပဲပူတယ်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 လို့မလုပ်နေပါနဲ့။ပူတာလေးကိုကြည်လိုက်ဘယ်လိုလေးပူနေတာလဲပြင်းပြင်းပူလားပျော့ပျော့ပူလားတသမတ်တဲ့ပူလားပြောင်းလဲလေးနဲ့ပူနေလားဟလားဆောဆောနည်းနည်းပြင်းပြင်းပူတယ်နောက်ပြော့ပြော့ပူသွားတယ်နောက်နည်းနည်းလေးဖြစ်သွားတယ်နောက်တော့ပူလာပြန်စသဖြင့်ပူပုံပူကြီးပူတဲ့ပမာဏလေးကအမြဲတမ်းပြောင်းလဲနေတယ်အမြဲတမ်းပြောင်းလဲနေတယ်တည်တည်ငြိမ်ငြိမ်ပူနေတဲ့နေရာတဏှာမှမရှိဘူးအဲ့တော့အမြဲတမ်းပြောင်းလဲနေတဲ့သဘောလေးနဲ့ပူတဲ့သဘောလေးနဲ့ကိုတွဲပြီးပေါင်းစပ်ပြီးတော့တွေ့ပြီးဆိုရင်တော့အဲ့ဒါရုပ်သဘောကိုအပြည့်အစုံတွေ့ပါပြီလို့ခေါ်ပါတယ်အဲ့လိုလေးတွေ့ရောအထုပ်ပြရမှာဖြစ်တယ်အဲ့တော့နာသီဝမှာရှိတဲ့ဒီသဘောတွေတူတူပဲဘိုင်းမှာကြည့်တဲ့ဒီသဘောတူတူပဲနှာခေါင်းကြည့်တဲ့တူတူပဲခေါင်းကြည့်တဲ့တူတူပဲဘိုင်းကြည့်တဲ့တူတူပဲခြေထောက်ကြည့်တဲ့တူတူပဲလက်ကြည့်တဲ့တူတူပဲဘာကြောင့်လဲဒီကိုယ်လုံးကြီးကဒီရုပ်သဘောတွေနဲ့ဖွဲ့စည်းကြတာမို့လို့ဘယ်နေရာကြည့်ကြည့်ဒီသဘောတွေ့မှာတူတူပဲနော်ဒါကကျွန်တော်တို့ဒီနေ့ပထမရက်မှာဒီသဘောကိုကြည်ညက်အောင်သင်ပေးပါတယ်စစထိုင်နေတော့မှလည်းသင်ပေးတယ်တို့ကျွန်တော်ထပ်ရှင်းပြတယ်မိတ်ဆွေတွေနေနေပါလို့အောင်လဲဆိုတော့ကတော့နောက်တနေ့တရားမကျွန်တော်တို့ဇွန်မဖွင့်ရင်အချိန်ဒီမှာမိမိရသလောက်ရသလောက်လေးဒီထိုင်ပါဘုရားရှင်ရှင်းထိုင်မှာမဟုတ်ဘူးနော်ဟလာကိုပါကိုယ်စိုးဘွဲမှာကလထိုင်နေထိုင်နေထိုင်ပါနောက်ဆိုအိမ်သာထဲမှာကြီးကြီးပေါက်ကြီးပိုင်လဲအာယုံလေးပြုကြည့်ပါထီတဲ့နေရာလေးဟောထီတဲ့နေရာလေးကခြေတော်လေးဟာခြေတော်နဲ့ဖင်နဲ့ထိနေတာလေးဟာထိတဲ့နေရာလေးဆက်လေးအာယုံလေးပြုလိုက်ပါအဲတင်းနေတာလေးဟာပူနေတာလေးဟာတွေ့တယ်ဆက်ဆက်အာယုံပြုလိုက်ပါဩပူနေတာလေးဟာရှင်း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 နဲ့အပြောင်းလဲနေလိပါလားအဲ့ဒါရုပ်ခန္ဓာပဲနော်ပလက်ကလက်ဆိုင်နဲ့ထိုင်နေပါနာမစတိကုံမှာထိုင်နေပါတတောင်သတာလေးထိုင်ပါတကိုယ်လုံးအာယုံပြုလိုက်ပါတနေရာတနေရာကိုမရွေးရင်ရွေးလေရွေးပြီးတော့နာသီဝကိုရှူလဲရတယ်မရွေးဘဲနဲ့ဒီကိုယ်လုံးကြည့်လဲရတယ်ဒီကိုယ်လုံးကြည့်ပြီးတော့တက်တက်တာလေးစောင့်ကြည့်ပြီးတော့ဒီကိုယ်လုံးမှာထင်ရှားလေးပေါ်လာတာလေးကိုပဲအာရုံပြုလိုက်ပါနော်အာရုံပြုတဲ့အခါမှာတတောင်းတတာနဲ့အာရုံပြုပါ
တတိထားပါစောင့်ကြည့်ပါပေါ်လာတာလေးပေါ်လာတာလေးဒီမှာချက်ချင်းကြီးပူတော့တိုးတော့တင်းတော့သဘောတွေ့ချင်မှတွေ့မယ်နည်းနည်းလေးစိတ်ရှိရှိလေးနဲ့စောင့်ကြည့်လိုက်ပါတွေ့ပါတယ်အဲ့ဒါဆိုရင်မေဆွေတို့တွေ့ချင်တဲ့ဝိပဿနာအရှိကရုပ်သဘောကိုတွေ့ပြီအဲ့လိုရုပ်သဘောလေးတွေတွေ့ပြီဆိုတော့မှကျွန်တော်ကရှေ့လျှောက်ဒီရုပ်သဘောတွေမှာဉာဏ်ဉီးဖြစ်အောင်သင်ပြီးတော့မှာနော်အဲ့တော့ရုပ်သဘောကိုတွေ့ဖို့ကအရင်ဆုံးအရေးကြီးတယ်ဘာဖြစ်လို့ရုပ်သဘောအရင်သင်ရလဲဆိုတော့လွယ်လို့ပါနော်မိမိကိုအာရုံပြရတာလွယ်လို့ပါအဲ့တော့လွယ်တဲ့အာရုံနဲ့လွယ်လွယ်ကူကူလေးလေ့ကျင့်ခြင်းဖြင့်ရုပ်သဘောကိုလွယ်လွယ်ကူကူလေးတွေ့သွားမှာဖြစ်တယ်ဟုတ်ပြီနော်ဒီနေ့သင်ပြီးတဲ့သင်ခန်းစာကတော့ကိုယ်မှာအာယုံပြုဘူးသောတိုးသောတင်းသောသဘောကိုသဘောမြင်တဲ့အထိစိတ်ရှိရှိစောင့်ကြည့်ပါနော်ဒီနေ့သင်ခန်းစာဒီလောက်ပါပဲအဲတော့ဒီနေ့သင်ကြားမှုနဲ့ပတ်သက်လို့အရင်အရင်အာထုပ်ဝိဒသတိတွေရှိမယ်အခုမှအာထုပ်တဲ့သူတွေရှိမယ်ဟုတ်လားအရင်အရင်အာထုပ်တဲ့သူကလည်းအရင်ပြီးခဲ့တာတို့ပြန်မစဉ်းစားပါနဲ့အခုအာထုတ်စေအာထုတ်စေမှာကိုယ်ဘောကိုအာယုံပြုရုပ်တဘောကိုတွေ့ဖို့ကိုကြိုးစားပါဟုတ်ပြီနော်အဲ့တော့ဒီအတွေ့အကြုံလဲတစ်ခါတွေ့ပြီးမပြီးပါနဲ့တစ်ခါတစ်ခါတစ်ခါတွေ့အောင်ကျင့်ပါများများတွေ့လေကျွန်တော်တို့နောက်ထပ်သင်မဲ့သင်ခန်းစာတွေလွယ်လေပါပဲနော်များများတွေ့လေလွယ်လေပဲများများမတွေ့လေခက်လေပဲဟုတ်လားနော်အဲ့တော့ကတော့များများတွေ့အောင်ပါလုပ်လေအချိန်များများပြီးပါနော်အချိန်များများယူပြီးတော့လဲတမင်တကာကြီးဟုတ်လားတင်းချင်းကြက်ကြက်ကြီးအာထုတ်ခိုင်းတာမဟုတ်ပါဘူးဟုတ်လားအချိန်နည်းနည်းပဲရရအချိန်များများပဲရရနော်တက်တောင်တတလေးနဲ့တတိတာစောင့်ကြည့်စိတ်ရှိရှိနဲ့စောင့်ကြည့်ပါအဲ့ဒါလေးပဲကျင့်ပါအဲ့ဒါလေးပဲကျင့်ပါနော်အခက်ကြီးမဟုတ်ဘူးနော်နော်နာအေးကြံစိတ်ကတွေးမိလိုက်ရောဆရာတွေးတဲ့အအောင်စကြည့်ရမလားကြည့်တတ်ရင်ကြည့်လို့ရပါတယ်သို့တော့အခုမကြည့်တတ်သေးလို့ယူဆပါတယ်မကြည့်ပါနဲ့နော်ဟုတ်လားကြည့်စရာအအောင်များအများကြီးပါပဲတကယ်လုံးမှလည်းအများကြီးပဲအပြင်မှလည်းအများကြီးပဲကြားတာတွေရောမြင်တာတွေရောအများကြီးပဲအအောင်တွေသို့တော့ကျွန်တော်တို့လွယ်ကူရဲ့အာယုံလုံတတ်တဲ့အာယုံလူတိုင်းလူတိုင်းကိုကိုကိုအာယုံပြည့်တတ်တဲ့ကြောင့်ဒီလွယ်ကူလောက်တတ်တယ်လို့စတင်ပါတယ်အချားအာယုံတွေတော့ဘာမှမလိုက်ပါနဲ့။နော်အတန်ကြားလဲမလိုက်နိုင်ဘူးအတွေးပေါ်လဲမလိုက်နိုင်ဘူးဘာမှကိုမလိုက်နိုင်ဘူး။နော်အဲ့လိုရှောက်လိုက်ရင်ဟိုအာယုံလည်းမရှိတတ်ဒီအာယုံလည်းမရှိတတ်နဲ့ခြာလဲပတ်လဲဖြစ်တတ်လို့တချို့ဆိုဖြစ်နေကြလို့တချို့ဆိုနှစ်ပေါင်းများစွာအဲ့လိုခြာလဲလဲနေကြလို့ကျွန်တော်တို့ကလွယ်ကူတဲ့အာယုံလောက်တတ်တဲ့အာယုံနဲ့ရိုးရိုးရှင်းရှင်းလေးပဲလေ့ကျင့်ပါတယ်။နော်မနိုင်မနိုင်ဤခိုင်ဟုတ်တယ်နော်နောက်တင်ပြီးမှတင်ပြီးမှနော်နော်နောက်တင်ပြီးမှနော်ဟုတ်လားနောက်အာယုံအကုန်လုံးနဲ့ရှုတအောင်တင်ပြီးမှအပြင်အာယုံနဲ့အကုန်လုံးရှုတမယ်နော်နောက်တရားဘာတူလဲမသိဘူးကိုရီးယားတရားတော့တရားတော့အတန်ရောထပ်တူပါတဲ့ဟောအဲ့ဒါတော့ကျေးဇူးတင်ပါတယ်ကျွန်တော်လည်းကိုရီးယားတော့မသိဘောနော်ဟုတ်လားကဲအဲ့တော့ဒီနေ့အာထုံမှုနဲ့ပတ်သက်လို့เนาะများကြီးမတင်ပါဘူးမလုတ်တတ်အောင်တာတွေလည်းမတင်ဘူးခေါင်းရှုပ်အောင်လည်းမတင်ဘူးအတင်းအားမလည်းဘာမှမခိုင်းဘူးဟုတ်ပြီเนาะအဲ့တော့တတ်တတ်တာတာလေးနဲ့တတိထားစောင့်ကြည့်ပူဓာလေးတွေ့လားတိုးဓာလေးတွေ့လားပူဓာလေးတိုးဓာလေးကဘယ်လိုသဘောလေးရှိလဲလောက်တွေ့ရင်ရပါဒါလေးကိုဒီနေ့အစပြီးနောက်နေ့ဒီချိန်ကြီးကိုထပ်ခါထပ်ခါလေးတွေ့အောင်ကြည့်နေအောင်လုပ်ပါ။ထိုင်မှမဟုတ်အိပ်ရတဲ့ဝင်လဲလုပ်ကြည့်ပါ။နော်။ဒိန်းသာတက်လဲလုပ်ကြည့်ပါ။လမ်းလျှောက်သွားရင်လဲလုပ်ကြည့်ပါ။ကိုကိုကိုအာယုံလေးတစ်ချက်တစ်ချက်ပြည့်ရင်းနဲ့ခနာလေးအာယုံပြီးလိုက်။အဲတွေ့ရဲ။တွေ့သလောက်လေးတွေ့သလောက်လေး။နော်ဟုတ်လား။အစဆုံးမတွေ့သေးတဲ့အောင်နည်းနည်းလေးတွေ့တယ်နည်းနည်းလေး။အဲ့လိုလေးလုပ်မယ်။အဲ့လိုလေးလုပ်မယ်။နော်။ဘယ်တရားအထုတာကိုစိတ်ပင်ပန်းလူပင်ပန်းနဲ့လုံးဝမလုပ်ဘူးနော်စိတ်တက်တက်တာတာလူတက်တက်တာတာနဲ့အလိုက်တင်ပြီးပဲလုပ်ကြမယ်ကဲဒီနေ့
အထုတာနဲ့ပတ်သက်လို့သင်ကြားတာနဲ့ပတ်သက်လို့နားမလဲတာရှိရင်မလုံးတတ်တာရှိရင်ပြောပါနော်အဲ့တော့ကျွန်တော်တို့ကအခုကလူ900လောက်ကိုအများနဲ့သင်ရတာဖြစ်ခြင်းကြောင့်တနေ့တနေ့သင်တဲ့ဘောင်အတွင်းလေးမှာပဲကြည်မြအောင်လုပ်သွားပါဒါကြောင့်ဒီလိုပြောရဆိုတချို့တချို့တွေကအာယုံတော်တော်များများနဲ့လေ့ကျင့်တတ်ပြီးချို့ဆိုစိတ်တွေလည်းအာထုတတ်ပြီးဝေနာတွေလည်းအာထုတတ်ပြီးအတွေးတွေလည်းအာထုတတ်ပြီးသို့တော့အများကိုငဲ့ညာသောအဖြစ်အဲ့ဒါဒီမဆွေးနွေးပါနဲ့ဘူး။နောက်ရက်နောက်ရက်ဒီမှာဝေဒနာတွေလည်းတင်ပြီးမယ်စိတ်တွေလည်းတင်ပြီးမယ်အတွေးတွေလည်းတင်ပြီးမယ်အတန်တွေလည်းတင်ပြီးမယ်ဟာလားအမွေးနှမ်းသားတွေလည်းတင်ပြီးမယ်အကုန်တင်ပြီးမှာနော်အဲ့တော့အများနဲ့တွားခြင်းကြောင့်မလို့တနေ့ပြီးတာလေးကိုပဲတနေ့အာထုတ်ပါလေ့ကျင့်ပါနော်ကိုအာထုတ်တာတဲ့တင်ကန်းစာကနောက်ရက်ဒီမှာရောက်လာမယ်ရောက်လာမယ်ဒီ၁၀ရက်အတွင်းမှာအကုန်လုံးပြည့်အောင်တင်ပြီးသွားမယ်နော်အဲ့ဒါကြောင့်မလို့နော်အိပ်ပျော်ပျော်သွားတယ်မင်းသားတင်ပြီးမယ်အိပ်ပျော်သွားလဲတင်ပြီးမယ်ဟာလားတချို့အိပ်ပျော်သွားတယ်တချို့လွင်သွားတယ်တချို့အတွေးတွေများနေတယ်အားလုံးတင်ပြီးမှာအဲ့တော့ဒီနေ့တင်တာလေးကမိမိကိုယ်ကိုတသက်တသာအာရုံပြုတတိထားလို့တွေ့တဲ့အရာလေးမှာဟာလားဘာသဘောလေးရှိလဲလို့စောင့်ကြည့်ပြီးပါစိတ်ရှိပါစောင့်ကြည့်ရင်စိတ်ရှိရင်လည်းစိတ်ကလွင်လဲလွင်သွားမယ်ခုနလိုအိပ်ပျော်လဲပျော်သွားမယ်ကိစ္စမရှိဘူးဟုတ်လားအိပ်ပျော်သွားလဲတတိယတစ်ခါပြန်လှုပ်ပါစိတ်လွင်သွားရင်လည်းတတိယတစ်ခါပြန်ကပ်ပါဟုတ်ပြီနော်ဟုတ်လားစလှုပ်တဲ့ခြင်းအားစပြီးတော့တဏှာကြီးလုံးလုံးဒီနေရာမှာငြိမ်နေတယ်တရားမှမရှိဘူးကျွန်တော်လည်းမရှိဘူးဟုတ်လားနော်အဲ့တော့ရသလောက်ရသလောက်လူတွေကြိုးစားကြိုးစားရင်လည်းအမြင်များလာလိမ့်မယ်ဟဲ့လားအဲ့တော့လွင်တာအိပ်ပျော်တာတွေးတာတွေကိုစိတ်မပြည့်နဲ့လူတိုင်းဖြစ်တယ်ကျွန်တော်လည်းဖြစ်တယ်သို့တော့ရသလောက်လူကြိုးစားမယ်ရသလောက်လူကြိုးစားမယ်တစ်ချက်3တစ်ချက်3တစ်ချက်ကတစ်ချက်ကနဲ့လှုပ်သွားမှာဟုတ်ပြီနော်တမင်ဒကာကြီးဇကုတ်ဇခဲကြီးလှုပ်တာမဟုတ်ဘူးနော်ဟဲ့လားဘုရားမဒီဒုက္ခတဲ့နော်အမြဲတမ်းတင်ပြမှာလေအခုမှတရားစထိုင်တာပါဟုတ်ကဲ့ပါအခုကအစအုံဆုံးကအစကနေဟောနတ်တက်ကနေစပြီးပြန်တင်နေတာဖြစ်ပါတယ်ဒီဇုံးကနေ့တိုင်းနေ့တိုင်းကျွန်တော်တို့တရားထိုင်ဖို့တနာရီတနာရီဖွင့်ပြီးပါတယ်နော်အဲ့တော့တနာရီဖွင့်တဲ့အခါမှာတချို့နေ့တွေမှာ7နာရီမှာစပြီးတော့ထိုင်ဖို့ရတယ်တချို့နေ့မှာ9နာရီခွဲထိုင်တယ်ဒါပေမဲ့များသောအားဖြင့်9နာရီခွဲမှစဖွင့်ပါတယ်အဲ့တော့မိမိအားရချင်းလေးဒီမှာဝင်ထိုင်မှာထိုင်လဲထိုင်မှာတင်လဲတင်မှာခဏလေးတက်ပါလေနော်โอเคဆွေးနွေးကြအောင်ဆွေးနွေးကြအောင်ဒီနေ့အာထုတ်တာလေးပြီးနော်အဲ့တော့ခုနကနော်ယောဂီဟောင်းနေတီးပြီးသားသူတွေကိုမေတ္တာရခံကြပါလေမိမိတီးသားပြီးသားဟာဒီကိုခဏလေးတင်စီထားပြီးပါနော်လုံးလုံးမတိသေးတဲ့လူတွေဦးစားပေးပါတယ်နော်လုံးလုံးမတိသေးတဲ့လူတွေခုမှအစာအာထုတ်တဲ့လူတွေနော်ခဏအထုတ်တဲ့ကမှာအခက်အခဲတွေ့တာလေနော်ဒီမှာတယောက်ကမေးတယ်တွေ့ပါတယ်တွေ့တာလေအကုန်လိုက်သိရမလားတင်ပြီးမင်းဆရာကြီးနော်အကုန်လုံးသိရမလားဘယ်လိုသိရမလဲတင်ပြီးမင်းခဏလေးမလောပါနဲ့နော်ဟုတ်လားအခုတွေ့တာလေးတွေကိုပဲနော်အခုတင်တဲ့လောက်လေးတွေ့တဲ့လောက်လေးကိုပဲညာညာလေးတွေ့ဖို့ပိုင်ပိုင်နဲ့နည်းနည်းတွေ့ဖို့အရင်လုပ်ပါဦးနော်ဟုတ်ပြီနော်အကုန်လုံးတင်ပြီးမှာအာယုံအကုန်လုံးတင်ပြီးမှာတွေ့သမျှအကုန်လုံးနဲ့ကိုဖြူတောင်းတင်ပြီးမှာဒါပေမဲ့တစ်ခုတစ်ခုကိုကြည့်အောင်အရင်လုပ်ကြမယ်နော်မကြည့်ဘဲနဲ့ရှေ့မဆက်ချင်ဘူးဟုတ်လားအဲ့တော့ဒီနေ့အားထုတ်တဲ့လူတွေအများကြီး4 5ရလောက်တယ်မှာနော်အခုမှစအားထုတ်တယ်ဘာမှမတွေ့ဘူးဆိုတဲ့လူကစပြောလို့ရတယ်နော်ဒါမှမဟုတ်တွေ့တော့တွေ့တယ်ဆရာကြီးတွေ့လိုက်ပြောက်လိုက်ဆိုတဲ့လူကြီးစပြောပါနော်ဟုတ်လားမနွေနီကျေးဇူးပါတင်ပါတယ်အမေရကုမဆရာအားတတိုင်းပါနော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အမေကိုလည်းပြောပြပါအမေသိကျင်တာလည်းမေးပါနော်အဲ့တော့ထိထိဦးကတော့လက်ထောင်လာပြီခင်ဗျာဖုန်းလေးဖွင့်ပေးလိုက်မယ်အဲပြောကျင်တဲ့လူကဖုန်းလေးလက်လေးထောင်ကြနော်ဒီမှာလူအများကြီးဆိုတော့စုပြုံပြောလို့မရအောင်နော်နော်ဇွန်နဲ့တရားထိုင်တာည၈နာရီခန့်ဟုတ်ကဲ့ခင်ဗျာဒီတပတ်ကအခုဒီနေ့20နေ့ကနေစမယ်24နှစ်နေရ7နှစ်ရစထိုင်တယ်။နော်စနေတနင်္ဂနွေကြတော့ကျွန်တော်9နှစ်ကိုစထိုင်တယ်။နော်။ကဲတမီးရေတတိယဦးပြောမယ်။ဘာပြောမလဲပြောပါအောင်။ဆရာကြီးမင်္ဂလာပါဆရာကြီးရှင်။ဟုတ်ကဲ့ပါဟုတ်ကဲ့ပါနော်။ဟို
အရင်ကဆရာကြီးပုံမှန်အားဖြင့်အဲ့လိုမျိုးတော့မထိုင်ဘူး guided meditation ပါညာလောက်ပဲအဲ့ဒါတော့လည်းဆရာကြီး15မိနစ်လောက်ပဲပေါ့နော်ခေဆုံးထိုင်တာပေါ့နော်ဆရာကြီးဒီနေ့ကျတော့အဲ့လို15မိနစ်မိနစ်20ကျော်တဲ့ခါကျတော့ဘာရလဲပိန်ပိန်ဒီကြောတွေအတင်းနာလာတာကိုသိလာတာဆရာကြီးအဲ့ဒါကမှတ်ပင်မဲ့လည်းပဲမပြောက်သွားဘူးပေါ့နော်ဆရာကြီးအဲ့လိုမျိုးဖြစ်နေလို့ပါဆရာကြီးအဲ့ဒါလေးကိုဘယ်လိုမျိုးမှတ်ရမလဲဟုတ်ပြီတမီပြောပြပေးမယ်နော်ဟုတ်လားဟဲ့နော်စောစောပိုင်း15မိနစ်ကမိပါလေရှိလေ။တမီးဒီဝင်လေထွက်လေနဲ့တမီးနှာခေါင်းပြားမှာပဲအဲ့ဒါကိုတမီးရှုပါလေဆရာကြီး။အဲဟုတ်ပြီနော်အဲ့တော့တမီးနာသီးပါမှာအရင်ကလည်းထိုင်ဘူးတယ်ရှုဘူးတယ်အခုရှုတဲ့အခါမှာနော်ဆရာတို့ပြောတဲ့အတိုင်းစိတ်အေးအေးလေးနဲ့ရှုလိုက်တော့ဟာလာနော်တက်တောင်ပြားလေးရှုတမင်တကာကြီးအားဆိုင်ပြီးတော့မလုံနဲ့ဖြည်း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 စောင့်မျှော်ကြည့်အဲ့တော့ဘာတွေ့လဲလေတွေ့လားပါတွေ့လေဟုတ်ဆရာကြီးပြောတယ်ပဲဒီဝင်သွားတဲ့လေကတော့ကောင်းကောင်းမမုံဟိုခံစားလို့ရပြီမထွက်သွားတာတော့အရင်ကြီးတော့မသိပါဘူးဆရာကြီးအဲကိစ္စမရှိဘူးကိစ္စမရှိနော်ဝင်သွားတာတည်တာလဲတနည်းတတိရှိလို့တည်တာထွက်သွားတာမထင်ရှားတာလဲတတိရှိလို့မထင်ရှားတာနော်ဟုတ်လားဩနော်သူကသူကြမ်းကြမ်းဝင်တာဖြည်းဖြည်းထွက်တာဖြည်းဖြည်းဝင်တာကြမ်းကြမ်းထွက်တာမထင်ရှားတာဗာလဲဆိုမထင်ရှားထင်ရှားတာလဲကိုတိတာပဲမထင်ရှားတာလဲတိတာပဲကိုတိနေတယ်ဟုတ်ပြီနော်အဲ့တော့မထင်ရှားလို့စိတ်မပြေနဲ့ဘာမှမတွေ့ဘူးလဲစိတ်မပြေနဲ့လောလောဆယ်ကျွန်တော်ကစိတ်အေးအေးနဲ့တတိထထအောင်ပဲတင်တာတွေးဖို့ကနောက်တစ်ဆက်တွေးအောင်လုပ်ဖို့လို့ကျွန်တော်တခုမှမတင်ဘူးဒါဆိုသူ့မှာရှိပြီးသားရတယ်တွေးအောင်ဘာမှလုပ်ရှာမလုပ်ဘူးနော်တွေးလာဖို့ပဲလို့တင်တာတွေးလာဖို့ကတတိထမှတွေးမှာနော်တော်ဝင်းဝါဖေးရှာပြီခဏနေတယ်နော်တော်ဝင်းဝါနောက်ဖြစ်ပြီငယ်သမီးဟုတ်ပြီနောက်ဆက်မေးဦးမသမီးဟုတ်နော်ကျန်တဲ့လူတွေနားထောင်ပြီအဲ့တော့ဝင်းသွားတဲ့လေလေးကိုတွေ့တယ်နောက်ပြီးတော့ဘာတွေထပ်တွေ့သေးလဲအဲ့ဒါအဲ့ဝင်းသွားတဲ့လေကိုတွေ့တယ်ပြင်ဆင်အဲ့ဒီခုနဒီကြောမှာအတင်းနော်မဟုတ်ဘူးလေနေရာပဲထောင်ကြောမသွားသေးကြောမသွားသေးကြောကနောက်ပြီးမှအဲ့အာယုံအများနဲ့မကျင့်သေးအာယုံတစ်ခုပဲနော်လောလောဆယ်နာသီးဝမှာအာယုံထားတယ်နာသီးဝမှာလေလေးကိုတွေ့နေတလားတွေ့နေတယ်နော်တွေ့တယ်ဟုတ်လားလေလေးကိုတွေ့နေတဲ့အချိန်မှာကြောကုန်းကတင်းလာရင်ကြောကုန်းကတင်းလာတာကိုဟောတင်းလာတယ်ဆိုပြီးတော့သူတည်ုံနဲ့တည်လိုက်သူ့ရှုံမသွားနဲ့မသွားနဲ့နော်စိတ်ကိုမသွားနဲ့အဲဒါလေးကအတွေ့အကြုံတမီးကသွားလိုက်တယ်လို့ဖြစ်သွားတယ်ရှင်အဲသွားလိုက်လို့ဖြစ်သွားတယ်ဒီလေလေးတွေဖြစ်တာလေးကိုမူတည်ပြီးတင်ပေးတယ်ဘာကြောင့်မသွားနေဆရာတို့ကပြောလဲဆိုတော့တမီးနာသီးကမှလေလေးဝင်သွားတာကိုသိတယ်ဆိုတာတတိရှိလို့သိတာနော်လေလေးကိုတစ်ချက်ဝင်လိုက်တစ်ချက်ဝင်လိုက်တစ်ချက်ဝင်လိုက်ပြီးတော့တတိလေးဆက်လာပြီနော်တတိဆက်လို့တစ်ချက်ချင်းတစ်ချက်ပြီးတော့ဟိုကြောအပူတာကပေါ်ပေါ်ချင်းတော့တိလိုက်တယ်သူ့မှာတတိကမဆက်သေးဘူးဟုတ်လားတတိဆက်နေတဲ့နေရာအနေပြီးတော့တတိမဆက်တဲ့နေရာကိုတွားရင်တမီးတတိကြီးဆုံးရှုံးသွားတာပေါ့အာဟုတ်ပါတယ်ဟုတ်ပါလားเนาะအဲ့တော့ဒီမှာသတိဆက်လာတော့မှဒီမှာစိတ်ကငြိမ်လာတော့မှတမာရီရမှာဟုတ်เนาะအဲ့တော့သူ့ဘာသူအတန်ပဲကြာကြာခြေလောက်ကပဲရာရာကြောကုန်းပဲပူပူလောလောဆယ်မသွားနဲ့နောက်သွားမယ်ချင်းပြောပြအောင်မယ်နော်အခုမသွားနဲ့ဘာဖြစ်လို့ဆိုသူ့ဘာသူပေါ်ချင်တာပေါ့သူ့တိုင်းထားလိုက်တော့ကိုယ်နဲ့မဆိုင်ဘူးလို့ထားလိုက်ကိုယ်နဲ့မဆိုင်ဘူးလို့ထားရမယ်ကျန်တာလေးကိုယ်နဲ့ဆိုင်တာဒီတစ်ခုပဲဟုတ်ပြီနော်ကိုယ်နဲ့ဆိုင်တယ်ပါပါဆင်းဒီတစ်ချက်လေးသင်ပေးမယ်နော်ဘလောက်ကြာကြာတတိထားမှာလဲဆိုရင်သူပေါ်သလောက်တတိထားမယ်သူနဲ့တွေ့သလောက်ကိုတတိထားမယ်သူမပေါ်တော့ရင်လည်းတတိထားလို့မရတော့ဘူးသူနဲ့မတွေ့ရင်တတိထားလို့မရတော့ဘူးဟုတ်လားအဲ့တော့လေလေးဝင်တော့ဝင်စေပေါ်စေပေါ်စေလေးမှာတတိလေးတွေထားပေးပြီဘာဖြစ်လို့လဲဆိုတော့ဒီလေလေးဝင်သွားတယ်ထွက်သွားတယ်ကိုတတိထိုင်ထိုင်နဲ့သမီးသမားလေးတွေကောင်းလာမယ်เนาะဒီလေလေးဝင်သွားတဲ့ကြောင့်နာဒီကမှပူသွားတာလေးတွေတိုးသွားတာလေးအေးသွားတာလေးတိလာမယ်သမားလေးကောင်းမှပြီမဟုတ်အဲ့လိုလေးတွေတိလာဖို့အတွက်ကိုဒီနေရာကိုမပြောင်းနဲ့ဦးဟုတ်ပြီလားเนาะတော်ပါဆင်ဟုတ်ကဲ့ပါဆင်ဟဲ့ဟုတ်ပြီဒါလေးတင်ပေးမယ်เนาะအဲ့တော့9မိနစ်ရ10မိနစ်ရ15မိနစ်ရနာရီအဓိကမဟုတ်ဘူးဒီနေရာမှာကိုရားတဲ့လောက်လေးတော့လုပ်ပေးမယ်။ရားတဲ့လောက်လေး။ဟုတ်ပြီနော်။ဟုတ်ပါပြီ။ဒါဒီနေ့ချက်ကိုသေချာမှတ်သွား။ရားတဲ့လောက်ဉာဏ်မှာကြိုးစားမယ်။
စိတ်ရှိမယ်တိခါမယ်တောင်းကြည့်မယ်ဒါလိုတော့ကြီးဟုတ်ပြီနော်ကဲမရတော့ဘူးဆိုရင်မရတော့ဘူးခုနဝေဒနာတွေကပေါ်လာပြီးညောင်းလိုက်တာညောင်းလာပြီးညောင်းလာပြီးမခံနိုင်တော့ဘူးဒီမှာလဲစိတ်ကမနေတော့ဘူးဆိုရင်တော့မနေတော့ရင်တော့သွားတော့ဟဲ့လားသွားတဲ့အခါကျလို့ရှိရင်ပုံမှာကနာလာတယ်ပူလာတယ်ကျင်းလာတယ်ဆိုရင်စိတ်ကအေးမလားမအေးဘူးလားမအေးပါဘူးစိတ်အေးမလဲဟဲ့လားမအေးတဲ့စိတ်နဲ့ဘာမှသွားမကြည့်နဲ့ဘာမှသွားမကြည့်နဲ့နော်ဟဲ့လားသူကသူနာကျင်လဲနာကြိုက်ရှင်လဲကြိုက်ကိုယ်စိတ်ကမအေးသေးရင်သူ့ကိုတွားပြီးတော့မကြည့်နေအောင်အဲ့ဒါကိုယ်စိတ်လေးအေးအောင်အရင်လုပ်လာရအောင်နော်ဝေဒနာမှာစိတ်အေးအေးနဲ့မကြည့်တိုင်းဝေဒနာကိုတွားမကြည့်နေအောင်ဘာဖြစ်လို့သူတွားကြည့်လို့ရှိရင်အာနာတယ်နာတယ်မခံနိုင်ဘူးနဲ့ဘရောပြောင်းမှလည်းစိတ်ကပိုးထွေပြီးတော့ဝေဒနာကြီးကကြီးထွားလာတယ်သဘောပေါက်လားနော်အဲ့ဒါမခံနိုင်ဘူးအဲ့ဒါလို့ဝေဒနာပေါ်လာရင်အလွယ်တကူမြင်မြန်ဆန်ဆန်ကြီးတော့မရှိနဲ့သူကလည်းမခံနိုင်တော့ချက်ချင်းဖြစ်လာတာမဟုတ်ဘူးနာတော့နာလာတာပဲအဲ့ဒါကိုယ်စိတ်လေးသိအောင်လို့အရင်လုပ်ရတယ်ဘယ်လိုလုပ်ရလဲဆိုတဲ့အခါကျတော့နော်အော်သူ့သဘောနဲ့သူပေါ်လာတာပဲနော်ဒီကိုယ်လုံးကြီးရှိလို့ဒီနာတာကျင်တာတွေဖြစ်လာတာပဲအဲ့လိုစိတ်လေးအရင်ထားရတယ်နော်အဲ့လိုစိတ်လေးထားလိုက်တော့မှအော်သူ့ဘက်သူပေါ်လာတာပဲသူ့အကြောင်းနဲ့သူပေါ်လာတာပဲနော်ဒီကိုလုံးရှိလို့ပေါ်လာတာပဲအဲသူပေါ်တဲ့ခိုင်မာလေးပါအာနည်းနည်းလေးစိတ်ရှည်ရှည်လေးနေမယ်သူ့တီးခံမယ်သူဘလို့သဘောလေးရှိတယ်လို့စောင့်ကြည့်မယ်အဲစောင့်ကြည့်မယ်ဆိုတဲ့စိတ်လေးနဲ့စောင့်ကြည့်ဟာလားမခံနိုင်တဲ့စိတ်နဲ့မကြည့်နဲ့မခံနိုင်တဲ့စိတ်နဲ့မကြည့်နဲ့ပျောက်ကျင်တဲ့စိတ်နဲ့မကြည့်နဲ့အတင်းကပ်ပြီးတော့မကြည့်နဲ့ဝေဒနာပေါ်တဲ့ခါမှာဘာစိတ်နဲ့ကြည့်မယ်တမီဆောင်ကြည့်တဲ့စိတ်ဆောင်ကြည့်တဲ့စိတ်နဲ့ကြည့်ပါမယ်ဆရာကြီးအဲ့တော့ခါကျတော့အဲ့ဆောင်ကြည့်တဲ့စိတ်ကိုဆရာတို့ကဘယ်မှာစတင်ခဲ့လဲနှာသီးဝါရှိပြီးစတင်ခဲ့ဆောင်ကြည့်ပါဟုတ်တယ်ဟာနော်ဟုတ်လားဟုတ်နှာသီးဝါရှိတယ်ကဆောင်ကြည့်ပါလို့တင်ဆောင်ကြည့်နေဟုတ်စီအဲ့တော့နှာသီးဝါမှာတော့ဆောင်ကြည့်တယ်ဝေနာပေါ်တော့ဆောင်မကြည့်ဘူးအတင်းသွားကြည့်တယ်ဆိုရင်မှားပါပြီတော့ပေါ့လားတော့ပေါ့ပါဆရာအဲအဲ့ဒါပဲနော်တမျိုးတင်ပြတာကနှစ်ချက်ရှိသွားပြီတစ်ချက်ကပါလေနာသီးဝါမှာလေလေးတွေ့နေတယ်တခြားဘာပေါ်ပေါ်ကိုနဲ့မဆိုင်ဘူးသဘောထားမဆိုင်ဘူးဒါကိုပဲဆက်ကြည့်ဒါကိုပဲဆက်ကြည့်နော်ဒါကိုပဲဆက်ကြည့်အဲပုံမှာပေါ်လာတဲ့မခံမရနိုင်အောင်ဖြစ်လာပြီမပြောင်းလို့လည်းမရတော့ဘူးနာသီးဝါမှာလည်းစောင့်ကြည့်လို့မရတော့ဘူးဆိုရင်ကိုယ့်ဘက်ကိုအာရုံပြောင်းမယ်ပြောင်းတဲ့အခါမှာလည်းချက်ချင်းလက်ငင်းကြီးကိုအများအများတော့မကြည့်နဲ့စိတ်ကြီးကြီးနဲ့စောင့်ကြည့်ရပြီနော်ဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ရပါပြီရှင်ဆရာရပြီရကျေးဇူးများတင်ပါတယ်ဆရာကြီးဟုတ်ပြီနော်ကဲနောက်တစ်ယောက်ကိုဖြေလိုက်ပါဦးမယ်ဒေါ်ဝင့်ဝါတရားစတဲ့အသက်ရှူတာခဏကြာတော့အာခေါင်ကက်ကက်လာတယ်တဲ့နော်စိတ်လျှောက်ပြီးအသက်ရှူတဲ့ခဏပဲပြန်ကက်ကက်လာတယ်ဘယ်လိုလုပ်ရမလဲနော်အဲ့တော့ तू ကတော်ဝင်ဝင်ဒီတန်းမှာရှိလားမသိဘူးရှိရင်သူဖုန်းလေးလက်လေးထောင်ပေးပါဖုန်းလေးဖွင့်ပေးပါနော်သူကချက်ချင်းကြီးတော့အဲအာကောင်ကတ်လာတာမဟုတ်ဘူးလေနော်အဲသူနည်းနည်းလေးစိတ်ကတင်းလာလို့ဖြစ်သွားတာတင်းလာလို့ဆိုတာကနော်ဟိုသူဘာကိုရှူလဲမသိရှူရတကူကိုသူနည်းနည်းလေးအဲတွေးကျင်စောနဲ့အာယုံကတ်လိုက်ဖြစ်သွားတာနော်အဲ့တော့ခုနကသမီးတို့တင်တယ်လို့ပဲတော်ဝင်းဝါပြောမှဆိုလေစိတ်အေးထားပြီးတော့စောင့်ကြည့်ပါเนาะစိတ်အေးထားပြီးစောင့်ကြည့်ပါเนาะစိတ်တင်းလာပြီးတော့မှကတ်လာပြီးမှပြန်လျှော့တဲ့ခါကျတော့ပုံမှန်အထိမရောက်တဲ့ခါပြန်ပြန်ကတ်လာတတ်တယ်အဲ့တော့ကိုယ်စိတ်လျှော့တော့လည်းပဲသူကအာရုံကပြန်ပြန်ကတ်လာတယ်ဆိုရင်เนาะအဲ့ကတ်လာတာကိုရှုတိုင်းเนาะရှုလို့ရတယ်အာကောင်မှ၆လာတဲ့ကတ်လာတာကိုရှုတိုင်းเนาะရှုလို့ရတယ်ဒါပေမဲ့သူ့အနေနဲ့ကအာကောင်ကတ်လာတာဟိုအာကောင်၆လာတာစိတ်မသက်မသာဖြစ်တဲ့ပုံလို့သူမိကုန်းကတွေ့ရတယ်အဲ့ကကြောင်စိတ်မသက်သာဒီအာယုံတစ်ခုကကိုရှုနေတဲ့အာယုံတစ်ခုကစိတ်မသက်မသာဖြစ်နေအဲ့အာယုံကိုဆက်မရှိပါနဲ့ဆက်မရှိပါနဲ့နော်ဟာလာကိုတက်တန်တသာလေးပြန်နေပြီးတော့ဒီကိုလုံးကိုခြုံကြည့်ပါနော်နော်ဒီကိုလုံးခြုံကြည့်ပါနော်ဟာလာညာကိုတက်တန်တသာနေရဲ့တာနေမှာ
အာကောင်မှာကတ်လာတယ်ဆိုရင်၆လာတယ်ဆိုရင်အဲ့ဒါလေးကိုပဲစုလို့ရတယ်။ဩအာကောင်မှာကတ်နေပါလား၆နေပါလား။အဲဒါလေကိုမှာပေါ်တဲ့သဘောတရားလေးတစ်ခုပါပဲ။သူ့ဘာသူပေါ်လာတာပဲ။နော်။ဒါလေးကိုတတိလေးထားမှာပဲ။စောင့်ကြည့်မှာပဲ။စိတ်အေးလေးထားပြီးတော့စောင့်ကြည့်လိုက်မယ်လေးဆိုပြီးစောင့်ကြည့်လိုက်။အဲ့ဒီအာကောင်ကတ်နေတာကိုနိုင်ကိုပါကိုအရှိကံဖြစ်သွားမယ်။ဒါကသူ့ကိုသူ့ကိုတတိတာစောင့်ကြည့်တိုင်းသူဒီပြီးရင်အရှိကံပဲ။ဘာလို့ကိုမှပေါ်တဲ့အရာဘယ်အရာမှမဆိုအရှိလို့ရတယ်။နော်။ကိုကနာသီဝရှိတော့လည်းပဲအာကောင်ကြီးကတ်လာတယ်။အဲ့တော့နာသီဝမှာအဲထားလို့မရတော့ဘူး။အာကောင်ကတ်တာကိုတတိလေးထားကြည့်လို့ရတယ်။ထားကြည့်လိုက်။အဓိကအချက်ကတော့စိတ်အေးအေးနဲ့တတိထားဖို့ပဲ။ဟုတ်လား။စိတ်အေးအေးနဲ့တတိထားဖို့စောင့်ကြည့်ဖို့ပဲ။နော်။အဲအဲ့လိုမှမရရင်တော့အဲ့အာယုံကိုမကြည့်ပဲနဲ့တကူလုံးကိုခြုံကြည့်လိုက်တော့နော်တော်ဝင်ကနော်အစဉ်ပြေမှာဟုတ်လားနော်နော်စအားထုတ်ကစားကတော့ဘယ်သူမှချက်ချင်းတက်တောင်တက်တာမဖြစ်ဘူးအဲ့တော့အာယုံလေးမှာအာယုံကတတိထိုင်းတိုင်းနဲ့တွေးရင်စိတ်လေးတွေများလာလိုက်ရှာရင်စိတ်လေးတွေပေါ်လာတဲ့တွေးရင်စိတ်လေးတွေပေါ်လာလိုက်ပေါ်လာမှာပဲဘယ်လိုမှဖယ်လို့မရဘူးနော်အဲ့လိုပေါ်လာတဲ့အခါမှာဩငါတွေးနေပါလားငါတက်တောင်တက်တာကြည့်ရမှာပါလားဆိုပြီးတော့ဒါလေးစိတ်လျှော့ပြီးပြန်ကြည့်အရှာနေပါလားငါစိတ်ထဲမှာတင်းနေပါလားဆိုလို့တင်းနေပါလားလို့ပြီးလိုက်ရင်ကိုပြင်လိုက်တော့တွေးနေပါလားလို့ပြီးလိုက်ရင်ကိုပြင်လိုက်တော့ဘလို့ပြင်မဲ့ဆိုရင်တက်တက်တတ်တာပြန်ဆောင်ကြည့်တော့အာငါဘာမှလည်းမတွေ့ပါလားဘာမှလည်းမတွေ့ပါလားဖြစ်နေရင်စိတ်ထဲမှာထွေနေလဲဒါလေးစိတ်လျှော့ပြီးတော့တက်တက်တတ်တာပြန်ဆောင်ကြည့်လိုက်တော့နော်အဲ့တော့တက်တက်တတ်တာတတိတာဆောင်ကြည့်ဆိုတာကတစ်ချိန်လုံးလေ့ကျင့်နေရမယ့်အရာဖြစ်တယ်နော်တကယ်ကိုရုပ်တွေနဲ့တွေ့နေတဲ့လူလေအဲ့လိုဟာလားအတွေးဝင်သွားတာတို့ရှာသွားတာတို့အများကြီးဖြစ်တာပဲသူတို့လည်းဉာဏ်ဤဖြစ်နေတဲ့ဝိပဿနာဉာဏ်ဤဖြစ်နေတဲ့သူတောင်မှအဲ့လိုစိတ်ကိုပြန်ရှုရတာစောင့်ကြည့်ရတာအဲနောက်တော့သင်ပြီးမှာနော်အစပိုင်းလူဆိုပို့ဖြစ်တာပေါ့နော်အရှိကံတွေ့ပြီးဉာဏ်ဖြစ်တဲ့သူတောင်ဖြစ်ဒီမှာတော့အစပိုင်းလူလည်းဖြစ်တာပဲအဲ့ဒါဖြစ်တိုင်းဖြစ်တိုင်းဖြစ်တိုင်းမှာကျွန်တော်တို့ကတတိထားစောင့်ကြည့်စေဤသားဆိုတော့ပြန်ပြန်ပြီးတော့လှုပ်ကြတယ်ပြန်ပြန်လှုပ်ရတယ်တခါလှုပ်ပြီးတာနဲ့တောက်ချောက်မဖြစ်ဘူးเนาะအဲ့ဒါရည်ကြီးတယ်ဟုတ်လားအခုတွေးလိုက်တယ်ငါတော်တော်မတွေးပြအောင်မတွေးရင်ကမတွေးတော့ဘူးလေမတွေးရင်တော့ဘာလုပ်မလဲတက်တက်တတလေးနဲ့စောင့်ကြည့်မယ်လीအဲ့လိုလေးလှုပ်ဟုတ်လားအဲ့တွေးတယ်တွေးတော့လည်းဘာလုပ်မလဲတွေးရင်လည်းတက်တက်တတစောင့်ကြည့်မတွေးလည်းတက်တက်တတစောင့်ကြည့်ဟုတ်လားဒဝင်းမှာကအကောင်ကြီးချောင်းနေတာတွေးတယ်ဟာချောက်လာပြီးဒုက္ခပါပဲဆိုတော့မလှုပ်ရနဲ့အော်ဒါလေးကပေါ်လာတာလေးပဲဆိုတော့စိတ်အေးထားပြီးတော့တတိတာဆောင်ကြည့်လိုက်အဲ့ဒါဆိုလည်းအဆင်ပြေသွားလိမ့်မယ်နော်ဟုတ်လားနော်တွေ့လေစိတ်အေးထားတတိတာဆောင်ကြည့်မတွေ့လေစိတ်အေးထားတတိတာဆောင်ကြည့်ဟုတ်ပြီနော်အဲကိုကတတိတာဆောင်ကြည့်လေးပဲဒီနေ့ကသင်နေတာအဲ့တော့တွေ့တာမတွေ့တာထက်တွေ့လေတတိတာဆောင်ကြည့်မတွေ့လေတတိတာဆောင်ကြည့်အဲ့တော့တတိတာစောင့်ကြည့်မတိုင်ရင်နောက်ပိုင်းဘာမှတင်လို့မရအောင်နော်တင်လို့မရအောင်အဲ့ဘာလို့ရှားတာတွေးတာအတင်းအဓမ္မလုပ်တာကိုရိုးချင်းတာလုပ်နေတဲ့လူတယောက်ကိုဆက်တင်လို့ခက်တယ်ခက်တယ်နော်ဘာကြောင့်လဲဆိုတော့ခန္ဓာကိုယ်မှာကျွန်တော်တို့ကြည့်မဲ့အရှိကံဖြစ်သောရုပ်သဘောတွေနာမ်သဘောတွေသဘောတွေခန္ဓာသဘောတွေအကုန်လုံးကအနတ္တသဘောတွေသူတို့တို့ပေါ်ခြင်းတို့ပေါ်နေတာကိုကတတိထားပြီးတော့ကြည့်အောင်လည်းရှိတယ်သူတို့ကသူတို့ပေါ်ခြင်းတာပေါ်နေတာကိုကဟိုအတွေ့ကျင်တဲ့ဒီဟာတွေ့ကျင်တဲ့ဟိုအမရှိကျင်ဘူးဒီဟာမရှိကျင်ဘူးဟိုအတွေ့တဲ့ဒီဟာတွေ့တဲ့ရှောက်လို့လို့တကူမှမရဘူးအဲဒါဆိုနော်အဲ့လိုအဲ့လိုဖြစ်မှာဆိုလို့သူတို့ပေါ်နေတာလေးကိုပဲကိုကတတိထားတဲ့အချင်းကိုအရင်သင်ပါတယ်ဒါပြီနော်ဟုတ်ဒါပြီဟုတ်ကဲ့နောက်တယောက်ဘူလီနာဆွေးနွေးပါအောင်မယ်ပြောကြည့်ပါအောင်ပြောကြည့်ပါအောင်နော်ဟာတယောက်ပြောတာဒီတယောက်မိတာဒီကအားလုံးရဲ့ကိုစားပါပဲနော်ဒီနေ့သင်္ကန်းစာမှာအားလုံးရဲ့ကိုစားပါပဲနော်အဲ့တော့ဒီထဲမှာနာသီဝရှိတဲ့လူတွေပါမယ်ဘိုင်းရှိတဲ့လူတွေပါမယ်ခြေထောက်ရှိတဲ့လူတွေပါမယ်အဲဟိုအရာဘယ်ဟာပဲရှိရှိကိုရှိတဲ့အရာကိုတော့မူတည်ပြီးတော့ပြောပြပါပြောပြပါနော်နေရာဒီအဓိကမဟုတ်ဘူးတတိထားတတ်ဖို့ဒီအဓိကဒါလည်းနော်နေရာဒီအဓိကမဟုတ်ဘူးဘယ်နေရာပဲတတိထားထားရတယ်နော်ဒေါ်ခင်မီဦးအတွေ့အကြုံလေးပြောနေပါပြီဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးရှင်ဟုတ်ကဲ့ဟိုကျွန်မမေးလို့ရတာဆရာကြီးရှင်ဟိုလေးကိုရှုရတဲ့အခါမှာကျွန်မ
ဟိုဆရာကြီးပြောတဲ့လေရဲ့တိုးမှုဟိုလေဟောပပူမှုအေးမှုသဘောကိုကြာတော့ဟိုရှာမတွေ့ဘူးဖြစ်နေတော့လေအဲ့လိုမျိုးဖြစ်သွားရှင်လေကိုတော့ဝန်နာထွက်တာကိုတော့တခြားကြည့်ပြီးအေးပမှုအေးမှုသဘောကြာတမိမအခက်အခဲရှိနေတော့ဘယ်လိုလဲများဟိုအိုင်ကိုစိုက်ပြီးရှုနိုင်ရမလဲလို့တမိမဟုတ်မမဟုတ်မမဟုတ်တင်ပေးမှာဒီလိုလေးတွေအသေးစိတ်တင်ပေးမှာနော်အသေးစိတ်တင်ပါဟုတ်လားလေဝင်သွားတယ်လေထွက်သွားတယ်တွေ့နေတယ်ပေါ့နော်ဝင်သွားတယ်ထွက်သွားတယ်အဲလွတ်ချင်လဲလွတ်အောင်ပါဘို့လေဟုတ်လားနော်လွတ်သွားရင်လဲလွတ်သွားတယ်ပေါ့နော်များသောအားဖြင့်အဲဝင်တာလေးထွက်တာလေးကိုတွေ့မှုနည်းနည်းများလာပြီလွတ်တာသိမလွတ်တော့ဘူးအစားတော့လွတ်ချင်တော့မယ်မလွတ်ဖိနဲ့တွေ့လို့ရလာပြီဆိုရင်နော်ခုနပူတာတွေအေးတာတွေနွေးတာတွေတင်းတာတွေမာတာတွေကျန်းတာတွေကတခုမှမထင်ရှားဘူးမတွေ့ဘူးဆိုရင်အခုဖြစ်နေတဲ့နေတာเนาะဟုတ်လားအဲ့တော့နာဒီကမှထိသွားတဲ့နေရာလေးကိုအာရုံပြုလိုက်နော်လေလေးပုတ်ပြီးတော့ထိသွားတဲ့နေရာလေးเนาะအာရုံလေးပြုကြည့်လိုက်အာရုံစုလိုက်တာပေါ့နော်ပထမတော့လေကိုလေလေးဝင်နေထွက်တယ်ကြည့်မြဲဝင်နေထွက်တယ်ကြည့်မြားနေပေါ့လေဝင်နေထွက်တယ်ကဘာကြောင့်တည်တာဆိုနှာခေါင်းတိုးသွားလို့တည်တာပေါ့မတိုးရင်မတည်ဘူးလေနော်လေဆိုတာတိုးမှတည်တာနော်အပြင်မှာအခုကျွန်တော်တို့အဲကောင်ဖွင့်လာတယ်ပံကာဖွင့်လာတယ်တိုးလို့လေကိုတိတာဟုတ်တယ်လားလေရသူ့ကသူတော့အပြင်မှာတိုက်နေတယ်ကျွန်တော်တို့ကမတိုးရင်ကျွန်တော်တို့လေကိုမတိဘူးအပြင်မှာလေတိုက်နေတယ်ကျွန်တော်အခန်းထဲမှာကျွန်တော်နေရင်အဲ့လေကိုကျွန်တော်မတိဘူးဟုတ်တယ်လားလေကိုတိတာကိုနဲ့ကိုတိုးသွားလို့တိတာဟုတ်တယ်လားနော်ဝင်သွားတယ်လေတိုးသွားလို့ဝင်သွားတယ်လို့ပြောတာအဲထွက်သွားတယ်လေတိုးသွားလို့ထွက်သွားတာအဲ့တိုးသွားတာကိုတိတဲ့နေရာလေးကထိသွားတဲ့နေရာလေးမှာတိတာဟုတ်လားဟုတ်ပါရှင်နာဒီဘလေးကိုထိသွားတဲ့နေရာလေးကိုတိမှာတိုးသွားတာတိတာအဲ့ထိသွားတဲ့နေရာလေးအောင်ပြီးဟဲ့ထိသွားနေရာအောင်ပြီးလိုက်နော်ဟုတ်ပါရှင်အာယုံလေးစုလိုက်တာပေါ့အမှန်ပြောရအောင်နော်လေဟုတ်လားနော်ဟုတ်ပါဟုတ်ပါရှင်ဟုတ်ပါနော်အာယုံလေးစုပြီးတော့ထိသွားတဲ့နေရာလေးကိုနည်းနည်းလေးအာယုံစုလိုက်တာကိုတမာရီထပ်မြင့်တယ်လို့ခေါ်တယ်ဆိုတော့လေကိုတွေ့တာလေတမာရီရှိတယ်တမာရီကျဲနေတယ်အဲ့ဒီတမာရီလေးတနေရာလေးပြန်စုလိုက်တာတမာရီပူကောင်းလာတယ်အဲ့တော့ထိတဲ့နေရာလေးကိုအာရုံပြုလိုက်ထိတဲ့နေရာလေးကိုအာရုံပြုလဲဒိုးသွားတာတွေ့မှာပဲနော်ထိတဲ့နေရာလေးကိုအာရုံပြုပြီးဒီတိုင်းနေလဲဒိုးသွားတာတွေ့မှာပဲအဲ့ထိတဲ့နေရာလေးကိုအာရုံပြုတဲ့ခါကျတော့တမာရီကောင်းကောင်းလေးနဲ့တည်တယ်အဲ့ဒါကျတော့တိုးလဲတိုးပူလဲပူတွေ့ပါမယ်ဟုတ်လားအဲ့တိုးလဲတိုးနွေနွေလေးတွေ့သွားမယ်အဲ့တိုးလဲတိုးအေးအေးလေးကြံကြံလေးလည်းတွေ့မယ်နူးနူးလေးတွေ့အများကြီးတွေ့မယ်နော်အဲ့တော့အဲဆရာမောက်အသင်ပြရမှာထိတဲ့နေရာလေးကိုအာရုံစုလိုက်ပါတိုးတာလည်းတွေ့မယ်ပူတာလည်းတွေ့မယ်နော်ပုတ်သွားတာဆရာကြာကြာလေးပဲဟိုအဲ့နေရာလေးကိုပဲအဓိကထားပြီးကြည့်ရမလားဆရာတခြားမပြောင်းမယ်နဲ့အဲ့မှာပြတ်မြန်သွားတော့လေအဲ့ပြတ်သွားနည်းနည်းစုလိုက်လုံးလုံးအပြင်ဘက်ကိုထွက်သွားရင်ခဏပြန်ဆောင်နော်လေလည်းမတွေ့တော့ဘူးဆိုခဏပြန်ဆောင်နည်းနည်းလေးခဏညင်အောင်လေစောစောလို့အဲသတိထားစိတ်အေးထားသတိထားပြန်ဆောက်ပြန်ဆောက်လို့လေလေးတွေ့လာပြီတွေ့လာပြီလေတွေ့ပြီဆိုတာနဲ့ထိသွားတဲ့နေရာလေးအာရုံပြုလိုက်ပုတ်သွားတဲ့နေရာလေးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပုတ်သွားတဲ့နူးနူးညံ့ညံ့လေးပုတ်သွားတဲ့နေရာလေးအာရုံပြုလိုက်အဲ့ဒါဆိုရင်ပုတ်လဲပုတ်ပူလဲပူတိုးလဲတိုးပူလဲပူဒါမှမဟုတ်ပူတုတ်ပုတ်လဲပုတ်နွေးနွေးလေးပါလားဟာဆိုတွေ့ပါအာဒီကကျတော့အေးအေးလေးပါလားဒီကကျတော့ကပ်ပြော့ပြော့လေးပူသွားတယ်ဒီကကျတော့ကြမ်းကြမ်းကြီးပူသွားတယ်အကုန်တွေ့မယ်ဟုတ်ပြီနော်အကုန်တွေ့မယ်ဟုတ်ပြီလားနော်အဲ့တော့အဖြေရပါလဲဆိုရင်ထိသွားတဲ့နေရာကိုအာယုံလေးစုပြီးတော့ကြည့်လိုက်ပါဟုတ်ကဲ့အာယုံပြန်နေလို့ရှင်ဟုတ်ပြီအာယုံပြန်တယ်အာယုံပြန်တယ်လေတမာရီမကောင်းတာမဟုတ်ဘူးတမာရီရှိတယ်ဒီတဲ့တမာရီကောင်းစုလိုက်တာဟုတ်ပြီနော်အဲ့ဒါဆိုတွေ့ပြီအဲ့ဒါဆိုတွေ့ပြီဟုတ်ပြီနော်ကျေးဇူးပါဆရာโอเคโอเคအဲ့တော့နာဒီဘမှာရှိတဲ့သူတွေရဲ့တင်းနေရာတွေအများကြီးရှိတယ်မလောနဲ့စိတ်ရှိဘယ်လောက်ထိရှိလို့ရလဲနာဒီဘမှာမညံပုံညာဖြစ်နေသေးရှိလို့ရတယ်နော်အဲ့လိုတခြားတရားစခန်းရောက်တော့လေအဲ့ဒီပုံမှုအင်းမှုမတွေ့ရစိတ်ကမှပြဿနာဖြစ်နေအဲ့အဲ့ဒါလေးတက်တာပေါ့ဆရာဘယ်လိုဖြစ်တာအဲ့ဒါလေးပဲဒီအဲ့ဒါလေးနေကျွန်တော်တို့ဒီမှာတင်ပေးဖို့အတွက်ဒီ Zoom ဖွင့်ထားတာပေါ့နော်ဟုတ်လားနော်အဲ့တော့မတွေ့တာကိုတွေ့အောင်ဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်တို့တင်ပေးမှာပါဆိုကျွန်တော်တို့ကဒီခက်ခဲတွေအများကြီးကြော်ခဲ့ပြီလို့ဆိုမတွေ့တာကိုတွေ့အောင်သင်ပေးမယ်နော်ဟုတ်ကဲ့ဆရာကိုမတွေ့တာကိုမတွေ့တဲ့အချိန်ပြောရင်ကျွန်တော်တို့ကတွေ့အောင်သင်ပေးလိုက်အောင်ပဲ
အဲ့တွေ့ရတာပဲဆရာတို့လိုပေါ့လေလဲလဲနေရဆိုပေါ့လို့ဟိုရောက်သွားလိုက်မရလိုက်အဲ့ဒါပေါ့ဟုတ်တယ်ဟုတ်တာပေါ့အာဒီမှာမတွေ့ဆိုခုနပေါ်တော့ခုနပြေးလိုက်တယ်အဲ့ဒီနားမှာရှိတဲ့ခုနလေးတို့တော့မှာတတိလေးလေးကောင်းတယ်တမာလေးလေးကောင်းတယ်ဟိုဘက်ကလည်းသွားတတိလေးမရှိဘူးတမာလေးလည်းမရှိဘူးဟာမရှိတော့ဟုတ်ကဲ့မရှိတော့အဲအဲ့နားမှာလည်းချက်ချက်လေးပြန်အောင်အဲအဲ့လိုလေးပေါ့အဲ့တ
sound you dollar, Madrid, Madrid, ah, Siamaria, a mamma. General, baby, ma. Ainia lima, Ainia liu, say ya poo, where Siamaru, Jana General Gamata. Obina? Obla, oh, lay to it, Pudam do, then out Puda do, I will be like. A Pudani, not a tweeter, she did it, Madrid, not a neat tabium, not the same, not anymore. ตะเส้นนี้ตะเส้นตะเส้นนี้ก็ไปว่ามั้ยเออだใบแม้โกบลาวเบ้ตะเส้นตะเส้นไปๆโกเสกก็ดีนาดีว่ามาดีจิมาแล้วหนีตรงมาจ้าเนี่ยเปียงๆเปียงๆเอเปียงเนาะเลยเปียงนี่เนี่ยไล่เต็มมานะเปียงนี่เนี่ยไล่เต็มมานาดีว่าอดินเปียไม่ขอหูเนาะอะกูอ่ะนาดีว่ามาหนีตรงหนีไก่มายาตะลောက်ตะอองเต็มไปละยาตะลောက်โอเคเนาะยาตะลောက်มาแล้วโกเนี่ยดีนาดีว่าเนี่ยสรุปว่ากี้ไก่เลยส่วนนี้ ตะลောက်ดียามแล้วส่วนแม่ญาปุญญาดียามเนาะด่านั่นแหละครับพระพระยะหานาฤดูพระยะหานาผิดได้จริงๆยาดีครับเนาะไอ้တော့โกชุณีได้เนี่ยดีเนาะขันธาธีหูတော့ยกกูแล้วတွေ့มั้ยยกกูตบောက်ได้ญานแล้วผิดมั้ยဆိုတာတော့ยုံๆจริงๆตัดตาเดียวเลยทาไปโอเคครับหล่ะอะกูอายุปีแล้วเนี่ยญาลีหาหล่ะ กูอายุปีเดกูมาเยอะสิเดยกกูตบောက်ป่าวดาญานลุขอเดดาลีดิสิเดสรเอายုံจีมุดิทาดิโอเคครับเนาะอะล่ะส่วนอัธรุยาดิอ๋อเจตุบาครับเนาะครับเนาะแค่จี้ดิไม่ถึงหูเนาะหละข้องช่อก็ไม่ถึงหูเนาะลွယ်ดาลีดิเวลุจีบาลွယ်ดาลีดิลุ่ยลุ่ยลุ่ยตัดตัวเองเนี่ยลွယ်ๆลีเนี่ยตัดตัวเองมั้ย အဲ့တော့ဟိုလိုဒီလိုအတင်းချက်ကြီးလုပ်နေဟိုလိုဒီလိုရှာနေပို့ရှုပ်တယ်ငကိုရေကမှာစိတ်ရှုပ်လို့တရားထိုင်ပါတယ်တရားထိုင်မှာစိတ်ပူတွေရှုပ်သွားလိမ့်မယ်နော်အဲ့လိုမဟုတ်ဘူးဟုတ်လားအဲ့တော့ကျန်တဲ့ပြင်ပလောကအာယုန်တွေကိုခဏတစ်ပြုတ်မင်းတို့ဘေးဖက်ထားလိုက်မယ်ဟုတ်လားကိုယ်နဲ့ကိုယ်အလုံးလုံးလိုက်မယ်ဆိုပြီးတော့စိတ်အေးလက်အေးလေးပဲလုပ်မယ်နော်စိတ်အေးလက်အေးလေးပဲတရားအားထ
နော်တနည်းအားတနည်းအားကိုရှုတတ်ရင်တကူလုံးရှုတတ်တယ်နော်တနည်းအားရှုတတ်ရင်တကူလုံးရှုတတ်တယ်မဘူးနဲ့နော်ဟိုနေရာကြီးမှာအတင်းကတ်ထားမှာဒီနေရာကြီးမှာအတင်းလုံးမှာဆိုမဟုတ်ဘူးဘယ်နေရာပဲအာထုတ်အာထုတ်အခြေခံဖြစ်တဲ့စိတ်ဤဓာတတိဓာစောင့်ကြည့်တွေ့တာလေးတွေမှာတွေ့တဲ့အတိုင်းပြောအဲ့ဒါနေထပ်တွေ့အောင်သင်မယ်ဒါပြီနော်ဟုတ်လားအဲ့တော့ဒီနေ့ပြောပြတာလေးဒီခုနတင်တာကြီးလက်တရားထိုင်တာအခုလည်းရှင်းပြတာတဏှာလောက်ရှိပြီဆိုတဲ့အခါလေးကအဓိကချက်လေးတွေပဲယူသွားပါအဓိကချက်လေးတွေပဲယူသွားပါနော်ဟုတ်လားချိန်လေးရအောင်နည်းနည်းအချိန်လေးယူပါတတောင်တာလေးထိုင်ပါအခုထိုင်တာပဲစတင်နေတယ်အထွေထွေမတင်သေးဘူးနော်လမ်းလျှောက်တာမတင်သေးဘူးနောက်ရက်တွေတင်ပါနော်တတောင်တာလေးထိုင်ပါကိုအာရုံပြုပါစိတ်အေးလေးထားပါနော်တဏှာတဏှာလေးကိုသတိထားကြည့်ပါဆက်ကဆက်ကသတိထားပါဒါလေးပဲလုပ်ပါအောင်ဒါလေးပဲလုပ်ပါအောင်ဟုတ်ပြီနော်ဟုတ်လားဒါလေးပဲလုပ်ပါเนาะအဲ့တော့ဒီအနေချိန်လေးဒီမှာအဲ့ဒါလေးဒီကြိုးစားပါเนาะဒါပြီနော်ဒီမှာမိတ်ဆွေပြီအားလုံးเนาะစိတ်အေးလက်အေးတက်တောင်းတက်တာနဲ့ခန္ဓာဉာဏ်ရောက်သဘောပေါက်အောင်ကျွန်တော်တို့ကုညီသွားပြီးမှာဖြစ်တယ်အဲ့တော့ရှေ့ပိုင်းတဏှာရဲ့အာထုံးမှုရောခုနားထောင်တဲ့အပိုင်းလေးတွေရောကိုကိုလောက်တတ်တာလေးတွေကိုပဲနည်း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 ပဲလောက်ပါအများကြီးမလောက်ပါနဲ့နော်ဟာကျွန်တော်တို့ဒီမှာဒါအားလုံးသဘောပေါက်အောင်တဏှာကြီးပြအောင်ထိုင်ခိုင်းတာကိုခဏနားပြီးရင်တက်တောင်းတက်တာထိုင်ကြည့်ပါ5မိနစ်လောက်ပဲထိုင်ကြည့်ပါ10မိနစ်လောက်ပဲထိုင်ကြည့်ပါ15မိနစ်လောက်ပဲထိုင်ကြည့်ပါတဏှာကြီးထပ်မထိုင်ပါနဲ့ပင်မမ်းမယ်နော်ဟာလားပင်မမ်းမယ်နော်အော်ဒီနေ့တနားကြီးထိုင်ခဲ့တယ်တွေ့တယ်လည်းတွေ့တယ်မတွေ့တယ်လည်းမတွေ့ဘူးဟာလွင့်တယ်လည်းလွင့်တယ်ရှုပ်တယ်လည်းရှုပ်တယ်ကိစ္စမရှိ
ကိစ္စမရှိဘူးဒါပေမဲ့ကျွန်တော်ပြောတဲ့နှစ်ချုပ်လေးရသွားပြီဆိုရင်ခဏနေဟလာတက်တောင်တက်တာနေမယ်ထမင်းလေးပါလေးစားအညောင်းညာဖြည့်ပြီးတော့အဲနော်အိတ်တဲ့အချိန်ကြီးပါပဲဖြစ်ဖြစ်နော်ထိုင်မှမဟုတ်ဘူးတုံးလုံးလေးလဲနေဆုံးပဲဖြစ်ဖြစ်ဩဒီနေ့တင်တာလေးပြန်ပြီးတော့လေ့ကျင့်ကြည့်ဦးမယ်ဆိုလေ့ကျင့်လိုက်ဟုတ်လားလေ့ကျင့်နေအိပ်ပျော်သွားတယ်ပြောပါစီနော်အဲ့ဒါလေးလုပ်ကြည့်လိုက်အေးရဝင်ပါလေတော့တစ်ချိန်တော့လေ့ကျင့်လိုက်တော့เนาะအဲ့ကြရင်တော့တနာကြီးလေးဘာတွေလဲမလုံနဲ့တမင်တကာကြီးလဲမထိုင်နဲ့အစဉ်ပြေလိုပဲတက်တောင်တတာလေးပဲနေလိုက်ပြီးတော့ပဲကိုကိုအာယုံပြုတတိထားခြင်းအကျင့်လေးကိုတက်တက်တတာလေးလုပ်ကြည့်လိုက်ပါဟုတ်ပြီเนาะတက်တက်တာလေးလုပ်ကြည့်လိုက်ပါเนาะဟုတ်လားနော်ဟိုဒီမှာတွေ့တဲ့အောင်တန်းချိုဆိုတာမန္တလေးရလားမသိဘူးဖုန်းလေးတစ်ချက်ဖုန်းပြပါကျွန်တော်မိတ်ဆွေလားလို့ဟင်အဲ့ဒါမေးအောင်တန်းချိုဖုန်းလေးတစ်ချက်ဖုန်းပြတာကျွန်တော်ဖုန်းလုံးမရဘူးဗီဒီယိုလေးဖွင့်ပြီးဖုန်းလေးဖွင့်ပြီးအဲ့ပြောက်တော့လည်းမသိဘူးတွေ့တော့နော်တော်တင်တင်တင်ကျေးဇူးတင်ပါတယ်နော်โอเคတခြားဗာမင်းပြောစရာရှိပြီလေမရှိတော့ဘူးဆိုရင်နားယူကြပါနော်တရားစကားကြီးအများကြီးကြားပြီးပြီလေမမမေရီလက်ဟိုရီဆိုင်ပါအမျိုးပို့ဆိုထားပါတယ်အဲအဲ့ဒါဆိုလောက်ပါအောင်လောက်ပါအောင်ပေါ့ဟုတ်တန်းချူအောင်တန်းအောင်တန်းချူဆိုတာနာမည်ဖတ်လို့မန္တလေးရတငယ်ကျင်းလာလို့နှုတ်ဆက်မလို့နော်ခုနတယောက်ကဘယ်သူလဲမသိမေဟိုဒါမက် MARY မေရီမေရီတဲ့မေရီဒီမေရီမင်္ဂလာပါနှုတ်ပါဖုန်းလေးဖွင့်လိုက်ပါခုနလက်လေးထောင်းလိုက်ပါဗျာကြားလားကြားတယ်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 ဟုတ်တယ်မမေဒီတွေ့ပြီဟုတ်တယ်တမိရတာဝိပဿနာဆိုတာကိုပထမဆုံးချိန်ပေါ့နော်ဟုတ်ကဲ့ဘယ်ကနေလာတာလဲဘယ်မျိုးကလဲတမိရေးမိတ်ဆက်ပြီးပါအောင်တမိကရန်ကုန်တိုင်းရပဲဟုတ်ပြီရောပြီအသက်ဘယ်လောက်ရှိပြီလဲဒါမဲ့ဟုတ်ရှမ်းအသက်ဘယ်လောက်ရှိပြီလဲအသက်39ဟုတ်ပြီဟုတ်ပြီဟုတ်ပြီကဲ39ငငယ်ရွယ်နဲ့နော်ဟုတ်ဟဲ့ပြောပါအောင်ပြောပါအောင်ก็ตําเนี่ยเนเนอคักแค่ဖြစ်နေอ่ะไอ้เนี่ยไอ้ชิ้นน้องอ่ะเตียสักครั้งตะคามาတော့မမြင်ဘူးဒါပေမဲ့ Facebook ကနေပြီးတော့ကိုယ့်ဟာတရားတွေကြည့်ပြီးတော့ကိုယ့်ဟာကြင်ကြည့်တာဗောနော်ဟိုတမထအနေနဲ့ကြည့်တယ်ဒီမယိုးစုကမ္မထန်လို့အာသုဘကမ္မထန်အဲ့တော့အဲ့ဒီအခုထိုင်နေတဲ့ချိန်မှာဘာဖြစ်လဲဆိုတော့ဟိုနှာသီးဝါကိုကြည့်လိုက်လို့ရှိလဲအယိုးစုတွေသွားသွားမြင်ပြီးတော့အဲ့ဒီဟိုဘယ်လိုခေါ်လဲထောက်ကန်မှုတော့အဲ့တွန်းကန်မှုတို့အဲ့ဒါတွေပဲသွားမြင်ပြီးတော့ခါကြလို့ရှင်ဟိုဆရာပြောသလိုတောင်းတာတွေပဲတွေ့တယ်တွေ့ရမယ်လေအဲ့တောင်းတဲ့နေရာကိုတော့အာယုံဆိုင်လောက်ရှင်တဲ့အယိုးစုပဲသွားမြင်အဲ့လိုတွေဖြစ်နေတယ်တမီးကဟုတ်ပြီစဉ်းစားမရှိတမီးနော်အဲ့ဒါကအရင်တမထအာထုတ်ခဲ့ပြီးတော့တမထတမာတိဖြစ်တာပေါ့နော်တမထတမာတိဖြစ်တယ်ဟုတ်လားအဲ့ဒါကကြတော့ဘာကြောင့်ဒီအယိုးစုတွေပြန်ပေါ်လာသလဲတမာတိကောင်းလို့ပြန်ပေါ်လာတာဟုတ်တယ်ဟုတ်လားနော်တမာတိနာဒီဝအောင်ပြည်ရေတမာရီကြီးကောင်းလာတယ်အယူစုတွေပြန်ပေါ်လာတယ်ဒီတိုင်းနေတော့အယူစုကပဲပေါ်မလဲတမာရီကောင်းလို့ပေါ်တာပေါ့ငါကလည်းတမာရီကောင်းလို့ပေါ်ခဲ့တာဟုတ်တယ်နော်ဟုတ်လားအဲ့ဒါကကြတော့အခုကြတော့တမာရီဘာကြောင့်ကောင်းလာလဲတနည်းအားတနည်းအားအားစိုက်နေလို့တမာရီကောင်းလာဟုတ်လားတနည်းအားတနည်းအားစိုက်တီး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 မလွတ်တမ်းတီးအောင်လုပ်နေလို့ပေါ်လာတာဒုမဟုတ်နော်မိမိကဒီအယိုးစုတွေအာယုံတမင်တကာပြုတ်နေလို့ဒီတဲမှာအယိုးစုတွေရှိတယ်ဆိုပြီးတော့ကြာဘူးနာဝင်တဲ့အာယုံပြုတ်နေရင်လည်းအယိုးစုတွေပေါ်တာဟုတ်လားသို့မဟုတ်တကယ်တွေ့တဲ့လူကြတယ်လေအဲ့အယိုးတွေကိုပဲအာယုံပြုတ်ပြီးတော့အားဆိုင်ပြီးတော့တိပါများလာလို့စိတ်မှာဆွဲသွားတာလို့ခေါ်တယ်ဟုတ်လားနော်အခုကြတော့ဆရာတို့ကစတင်နေကွာဘယ်နေရာကမှအားမဆိုင်ဘူးအလိုက်တင်နေတာနေမယ်အဲ့တော့တမီးကအားဆက်လက်တနဲ့ယူစုပေါ်တယ်ငကူကလည်းယူစုကြည့်ခဲ့တယ်အားဆက်လက်တနဲ့ပေါ်လာဆိုတော့အားမဆိုင်ပဲတည်တဲ့နည်းကိုတမျိုးတင်ရတော့မှာဟုတ်လားအားမဆိုင်ပဲတည်တဲ့နည်းဆိုတမီးတမင်တကာကြီးလည်းမထိုင်နဲ့တော့နော်ထိုင်လိုက်တာကောတမင်တကာအားဆိုင်ပြီးထိုင်လို့ဖြစ်သွားတယ်အဲ့တော့တက်တောင်တတာလေးပဲထိုင်လိုက်နော်မျက်လုံးလည်းမမိနဲ့မျက်လုံးမိလိုက်ရင်ကိုအားနည်းနည်းဆိုင်သွားပြန်ပြီနော်နာသီးဝါဆိုရင်တကာနည်းနည်းအားဆိုင်သွားတယ်တမီးကိုဘာလို့မလဲအားဆိုင်တောင်နည်းနည်းပြင်ရမယ်ဆောင်ကြည့်တော့တင်ရတော့မယ်နားလဲလားနော်အားမဆိုင်ဖင်းနဲ့ဆောင်ကြည့်တဲ့စနစ်ကိုတွားပေးမယ်အဲ့တော့တော်လေးထိုင်ပြီမျိုးလုံးလည်းမမေ့နဲ့ဦးဘာကုန်းမှလည်းအာရုံမပြူနဲ့တနည်းတနည်းအောင်အားမဆိုင်နဲ့ဦးကို
ကိုယ်လုံးကြီးကိုပဲထိုင်နေတဲ့အမူအရာကြီးပဲထိုင်ပုံထိုင်နေတဲ့ပုံတရားကြီးကိုပဲခဏလေးကြည့်လိုက်အောင်အဲ့ဒါအဲ့ဒါဆိုရင်တော့ရိုးစုကြီးပေါ်လာဖို့မဖြစ်နိုင်ဘူးနော်ထိုင်နေထိုင်နေတော့ကိုယ်လုံးကြီးပဲတွေ့မှာဟုတ်ပြီနော်ဟုတ်လားနော်တမီးအားစိုက်တာလေးအားစိုက်တဲ့စာဝရိယကြောင့်တမာရီဖြစ်တယ်အဲ့ဒါလေးနည်းနည်းရှော့မယ်အခုဘာကိုသွားစီခြင်းလဲဆိုဆရာတော့တတိကိုသွားခြင်းနော်အမြတ်ဝရိယနဲ့တမာရီကောင်းနေတယ်အဲ့တော့ဝရိယနဲ့တမာရီလွန်နေတယ်ပြောရရင်အဲ့ဒါကိုတတိနဲ့ပြန်ထိန်းရမယ်အဲ့ဒါဝရိယကိုရှော့ရမယ်တမာရီကိုရှော့ဖို့တမာရီကိုတန်းရှော့လို့မရဘူးဝရိယရှော့မှတမာရီရှော့တယ်ဝရိယရှော့ဖို့ကိုတခုခုအားမစိုက်တော့မှဝရိယညော့သွားအဲ့တော့ဘာကောင်မှတမင်တကာကြီးအာယုံမင်းညာတော့တတောင်တတာကြီးကိုကိုကိုလေးပဲနေကြည့်လိုက်တော့နော်နေကြည့်လိုက်တဲ့ခါမှာအခုတမိထိုင်နေနေအခုဆရာပြောနေနေကိုပဲနော်ကိုထိုင်နေတဲ့နေပုံထိုင်ပုံထိုင်နေအမူအရာလေးကိုပဲစိတ်မှန်းလေးနဲ့ကြည့်ကြည့်နေဘူး။စိတ်မှန်းမကြည့်နဲ့။နော်စိတ်မှန်းလေးနဲ့ကြည့်တဲ့အခါကျတော့မှခုနကကိုယ်ပေါ်မှာတခုခုပေါ်လာတော့မှအဲ့ဒါလေးကိုတာတာလေးပဲသတိထား။သွားအားမဆိုင်ဘူး။နော်စိတ်မှန်းလေးနဲ့အာရုံပြလိုက်တော့မှခေါင်းပေါ်မယ်ခြေထောက်ပေါ်မယ်ဘိုက်ပေါ်မယ်အဲအဲ့ဒီမှာမှခုနကတင်းနေတာလေးပေါ်ရင်ပေါ်လာမယ်။ရားနေတာလေးပေါ်ရင်ပေါ်မယ်။တိုးနေတာလေးပေါ်တခုခုပေါ်လာလိမ့်မယ်။အဲအဲ့တခုခုပေါ်လာတဲ့အထီကိုသမီးစိတ်ရောရောလေးနဲ့စောင့်ကြည့်ပြီးနားလဲလားရမလားအခုတိုင်နေနဲ့အခုတိုင်နေနဲ့ဘာလေးစိတ်ကမှာဆရာပြတာကိုပြန်ပြီးတော့အထိုင်နဲ့ပြန်ရှုကြည့်တဲ့အခါအဲ့လိုအကြည့်ပဲကြည့်တာဒါပေမဲ့အဲ့ဒီကိုယ်နဲ့တန်းပြင်းတဲ့အထိတဲ့အထိကိုတွေ့ရှိတယ်ဆိုတော့ထောက်ကံမှုတော်တွေကိုတွေ့တယ်အဲထောက်ကံမှုတွေ့တယ်ထောက်ကံမှုတွေ့တယ်တင်းနေတာတွေ့တာဆိုရင်သမီးကတော့ဘာမှသဘောမှာထောက်ကံအေးသမီးကတော်တော်လေးတော်တော်လေးတမာရီကောင်းပါတယ်တမာရီကောင်းတယ်နော်ငကိုတမာရီအခန့်လေးကလာပြီးတော့ဒီမှာအကျိုးပေးတာနော်အဲ့တော့သမီးကြမ်းမြင်တဲ့ကိုယ်နဲ့ ठी တာကိုတွေ့တယ်ခုနကအယူဆုံးမတွေ့ဘူးဟုတ်တယ်လားဟုတ်ကဲ့ကြမ်းမြင်တဲ့ကိုယ်နဲ့ ठी တာလို့ကဘာကြောင့်တွေ့လဲခုနကတက်တက်တတလေးကြည်လိုက်လို့တွေ့တာအားဆိုင်လိုက်အယူဆုံးပေါ်လာမယ်အားမဆိုင်နိုင်ဘူးအဲ့ညာမှာလေနော်အဲ့တော့ตาตาလေးပဲစက်ကြည့်လိုက်ခုနပူတာလေးတွေ့တယ်ပူတာလေးတွေ့နေတာตาလေးပဲကြည့်ရောဘယ်လိုကြည့်အောင်လဲပူတာလေးอ่ะမတည်ငြိမ်ပါလားဆိုတာကြည့်เนาะပူတာလေးอ่ะเยเยเยงงๆๆตูไล่ย่อไล่ฮะล่ะปูดาตะบงญาเนี่ยแหละหมูตะตมะเดแหละหมูสาเลကိုမြင်အောင်ตาตาလေးပဲကြည့်အဲ့ဒါဆိုတပီอ่ะရုပ်တဘောတွေ့ပြီခုနအယိုးစုတဘောမတွေ့ဘူးရုပ်တဘောကိုတွေ့ပြီအယိုးစုဒီตมถะရုပ်တဘောဒီวิปัสสนาနားလည်လားနော်တမီးကမခက်ဘူးတမီးကရောဘာရှိလို့ရှိရမှာမသိဘူးအဲ့လိုဖြစ်သွားအေးဘာရှိလို့ရှိရမှာမသိဘူးအဲ့အခုအာယုံကြောင်းပြလိုက်တယ်နိအာယုံကြောင်းပြလိုက်ပြီငါကအာယုံဒီဝိပဿနာအာယုံမဟုတ်ဘူးသူကနော်အဲ့ဒါဝိပဿနာအာယုံပေါ်အောင်ဆရာဘာပြောလဲဘာမှကိုအာယုံမဆိုင်ပင်နဲ့တာတာလေးပဲတတိထားလိုက်တော့အခုတမီးပဲဖြည့်ပြီလေပြန်မြင်တဲ့ကြောင်းနဲ့ထိနာတွေ့တယ်အဲ့ပူတာလည်းတွေ့ပြီထောက်ကန်တာလည်းတွေ့ပြီဒါလည်းတာတာလေးပဲကြည့်ရောပူတဲ့ပုံလေးထောက်ခံတဲ့ပုံကတတမတ်ထဲလားတတမတ်ထဲမဟုတ်ဘူးလားဒါလေးပဲတွေ့ရင်တော်ပြီနော်အတင်းနေတာလေးထောက်နေတာလေးကအတင်းနေတဲ့ထောက်နေတာလေးကဒီမတည်ငြိမ်ဘူးအပြောင်းလဲလေးပဲတတမတ်ထဲမဟုတ်ဘူးအဲ့ဒါဒိုးရော့လေးပဲဖြစ်နေတယ်ဆိုရင်အဲ့ဒါလေးကိုသဘောပေါက်နေရင်ကိုရုပ်ကိုသဘောပေါက်နေပြီလို့ခေါ်တယ်ဝိပဿနာအရှိန်တွေ့ပြီလို့ခေါ်တယ်တမင်တကာကြီးလောရတာမဟုတ်ဘူးလေနော်အာယုတ္တိတတိအာယုတ္တိအာယုတ္တိတတိထားလိုက်တာနဲ့တွေ့တာလေးကိုပဲဝိပဿနာအာယုဖြစ်အောင်ဆရာတို့ကလမ်းညွှန်ပေးသွားမယ်ဟုတ်လားနော်အဲ့တော့သမီးကအဲသမီးကတနည်းတနည်းတိတ်အားမဆိုင်နဲ့အားဆိုင်သူလွန်သွားရင်ငကူဟာပြန်ပေါ်လာတယ်ဟုတ်လားရပြီနော်အခုပဲကိုယ်တွေ့နေပြီလေအခုပဲကိုပဲခြေတော်လေးနဲ့ပူတာလေးတင်းတာလေးတွေ့နေပြီထောက်ခံတာလေးတွေ့နေပြီဟုတ်လားနော်တမကလည်းနဲ့အာမဆိုင်လည်းနော်ဟုတ်လားအေးရပါလိမ့်မယ်အဲ့လိုလေးပဲဒါထိုင်တဲ့အချိန်မှာအေးလုပ်ကြည့်ရမှာနော်ဟုတ်လားအကြာကြီးလည်းမထိုင်နဲ့အကြံပေးခြင်းတာအကြာကြီးထိုင်လို့ရှင်ကိုကအရင်ကထိုင်ခဲ့တဲ့အချိန်နဲ့ဝိရိယကြီးကောင်းတမာရီကြီးကောင်းပြီးတော့ခုနကအဲပုံရိပ်ကြီးပုံတရားကြီးတင်ညာကြီးပြန်ပေါ်လာအောင်မယ်နော်ခုနကပူတာလေးတိုးတာလေးမွေးတာလေးလှုပ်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 တာလေးတွေ့ပြီးရသလောက်လူပဲတွေ့အဲမတွေ့တော့ဆိုရင်ခဏပြန်နားလိုက်အောင်ပြန်နားလိုက်ပြန်နားလိုက်ယူနောက်တစ်ခုမှပြန်ဆောက်ဟုတ်လား
သမီးကအရှိန်မြင့်မြင့်တခါတည်းမလုံနဲ့ဖြည်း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 ပဲလုံနော်ဟုတ်ပြီနော်ဟုတ်ကဲ့ပါဟုတ်ပြီ။ကဲဟုတ်ပြီ။အဲ့တော့ဒီနေ့ပြတဲ့အချင်းချုပ်လေးတွေကိုဟလာအိယာဝင်ကန်နီးတစ်ချိန်လောက်မှာတော့တက်တက်တာတာလေး5မိနစ်10မိနစ်ဒီပေါ့ပေါ့ပါပါလေးပဲနော်။အချက်လေး3ချက်လောက်ပဲပြောထားတာအများကြီးလည်းမဟုတ်ဘူးနော်။စိတ်ရှည်ပါစိတ်အေးထားပါတတိလေးထားပါစောင့်ကြည့်ပါဒါလေးပဲတော်နော်နီလွင်ထွန်းပါမေးခြင်းလို့လေဟုတ်ကဲ့ဆရာကြီးတရားထိုင်နေစင်ပါလေဇရင်းတို့ချခြင်းနဲ့စိတ်ကလေးကနှစ်ခါသုံးခါလောက်ဖြစ်ပါတယ်ဆရာကြီးအဲ့ဒါကိုဘယ်လိုများဖြောက်ရမလဲလို့အဲ့မဖြောက်နဲ့ဖြောက်ကြမလို့သူ့ဘာသူပေါ်လာတာမျိုးရှင်နဲ့စိတ်လေးဖြစ်လာတယ်ဘာမှကိုမလုံးနဲ့မျိုးရှင်နဲ့စိတ်လေးကိုတိလိုက်တယ်ရပြီမျိုးချလိုက်တယ်တိလိုက်တယ်တော်ပြီနော်ဟလာသူ့ကိုဖြောက်ခြင်းစီလဲမထားနဲ့မဖြောက်ခြင်းစီလဲမထားနဲ့ဇူးစမ်းစီလဲမထားနဲ့ဘာမှမထားနဲ့ဟလာငိုကျင်စိတ်လေးဖြစ်သွားတယ်မြူချလိုက်တယ်ခုနကဘာရှုနေလဲပြန်ရှုဟုတ်ပြီနော်အဲ့ဒါဟုတ်ကဲ့ပါရှင်ဘာခေါ်မလဲဆိုတော့ကျွန်တော်တို့နောက်ပိုင်းသင်မဲ့သင်ခန်းစာတွေမှာပါလာလိမ့်မယ်ဘာပဲပေါ်ပေါ်သူ့တိုင်းပဲထားလိုက်နော်ငိုကျင်နာလေးပေါ်လာတယ်သူ့တိုင်းထားလိုက်မြူချလိုက်မြူချပြီးကိုယ့်လို့ကိုယ်လို့ဟုတ်ပြီလားအဲသူ့ချပြီးခုနကပြန်ရှုပြန်ရှုထားတဲ့အာယုံပြန်ကြည့်နေအာယုံလည်းပြန်သွားဒါပဲဒါပဲနော်မျိုးကျင်စိတ်မှမဟုတ်တခြားတခြားကိုယ်ပေါ်မှာတခြားအရင်လည်းပေါ်ရင်ပေါ်လာအောင်မယ်အဲဘာပဲပေါ်ပေါ်ခဏတင်တဲ့အရာဆိုရင်ဘာပဲပေါ်ပေါ်တိတော့တိလိုက်သူ့တိုင်းထားလိုက်တော့သူနဲ့မပတ်သက်နဲ့နော်မျိုးကျင်နာကြီးကိုလည်းအတင်းကြီးဘာမှမလုံးနဲ့မမျိုးအောင်လည်းဘာမှမလုံးနဲ့ဟာလားသူ့စိတ်ပြက်လဲပြက်လဲဘာမှမလုံးနဲ့သူ့ခန္ဓာကျွန်တော်တို့ကနာသီးကောင်းမှရှိနေတော်လည်းပဲခန္ဓာကိုယ်တကူလုံးကသူ့လုပ်တယ်သူအကုန်လုံးနေတာဟုတ်တယ်လားသူလုံးတယ်သူကိုလုံးနေတာနော်အဲစိတ်ကရောသူလုံးတယ်သူလုံးနေတာအဲကျွန်တော်တို့ကအဲ့တော့တပြုံကြီးလုံးနေတာကိုလိုက်မပါနိုင်သေးဘူးလောလောဆယ်ဟုတ်လားတကူတကူနဲ့ပဲကျွန်တော်တို့နည်းနည်းလေးကျင့်သားရအောင်ကျင့်အောင်ပဲအဲနော်တကူတကူနဲ့ကျင့်သားရအောင်ကျင့်နေတဲ့အချိန်မှာကြံတဲ့ပေါ်ရပေါ်ရတွေပေါ်ကျင်တာပေါ်ပြီကျွန်တော်တို့တိတော့တိလိုက်တယ်သူရှိမသွားဘူးဟုတ်လားမလုံးနဲ့လို့တတားလို့မရဘူးလေသူတို့လို့သူတို့လုံနေတာလေဟုတ်လားဒါပေမဲ့သူတို့စီကျွန်တော်တို့တမပတ်သက်သေးဘူးဘာကြောင့်မပတ်သက်လဲဆိုရင်သူတို့နဲ့ကျွန်တော်တို့ကမိတ်ဆွေမဖြစ်သေးဘူးသူတို့မှကျွန်တော်တို့တတိလည်းမရှိသေးဘူးဝရိယလည်းမရှိသေးဘူးတမလည်းမရှိဘူးဘာမှမရှိသေးဘူးဟုတ်လားကိုလောလောဆယ်တွေ့နေတဲ့အာယုန်ကကိုကမိတ်ဆွေဖြစ်နေပြီတတိဖြစ်နေပြီဝရိယဖြစ်နေပြီတမလည်းဖြစ်နေပြီအဲ့တော့နောက်ပေါ်လာတဲ့အာယုန်ကြီးတားလို့လည်းမရစီးလို့လည်းမရသူ့တိုင်းထားလို့လည်းမရတားလို့မရစီးလို့မရသူ့တိုင်းပဲထားလို့ရတယ်ဟလာကိုအာယုန်လေးနဲ့ပဲကိုအဆက်အလုပ်တော့ကိုအာယုန်နဲ့ပဲကိုဆက်အလုပ်လုပ်အောင်ပဲသူ့ဟာကိုသူ့တိုင်းပဲထားမယ်ဟုတ်ပြီနော်အဲနောက်ကြောင်းကျင်လာရင်တော့ကျွန်တော်တင်မယ်လေအမျိုးဆုံးတင်မယ်နော်ဟလာလောလောဆယ်တော့လောလောဆယ်တော့ဟိုလိုက်ဒီလိုက်မလုပ်သေးဘူးမလုပ်သေးဘူးနော်ဟလာနော်ကဲအဲ့ဒါဆိုရင်ဒီနေ့ဆွေးနွေးမှုလေးတွေကတအားကောင်းပါတယ်တကယ်ကိုလက်တွေ့ဆံပါတယ်တို့ဆွေးနွေးကြရတယ်သူတို့ပဲဖြစ်တာငါမဖြစ်လို့မထင်နဲ့လူတိုင်းဖြစ်မှာ။ဒါကြောင့်လူတိုင်းလူတိုင်းဒီကိုနဲ့ဒီယုံနဲ့ဒီစိတ်နဲ့ပဲတူတူပဲအားလုံးပဲနော်။ဟုတ်လား။ဘယ်သူမှပိုလည်းမပေါဘူးယော်လည်းမပေါဘူး။နော်။သူအခုဖြစ်တယ်ကိုကနားနေဖြစ်မှာပဲ။ကိုအခုမဖြစ်သေးခနားနေကိုဖြစ်မှာပဲမဘူးနဲ့။အဲ့ဒါဘယ်လိုဖြစ်ရင်ဘယ်လိုလုပ်ရမယ်ဆိုတာပဲကျွန်တော်ကသင်တာ။မဖြစ်ပါနဲ့လို့လည်းသင်လို့မရဘူး။ဖြစ်အောင်လုပ်လို့လည်းသင်လို့မရဘူး။ဟုတ်တယ်နော်။အဲ့တော့ခနေ့သင်တာကကိုယူထားတဲ့အာယုံနဲ့ကိုအလုပ်လေးလုပ်တတ်အောင်လုပ်ပါ။ကဲဒါဆိုရင်ဒီနေ့သင်ကြားမှုဒီမှာရန်နာပါမယ်နော်ဒီနေ့စုပေါင်းအထောက်ကြတဲ့ကုသိုလ်ကောင်းမှုနားကြားရတဲ့ကုသိုလ်ကောင်းမှုသင်ကြားရတဲ့ကုသိုလ်ကောင်းမှုအားလုံးကိုကျွန်တော်တို့ဇွန်ဓမ္မရှင်ကမမြရနေမြတ်တမ်းဝေပါမယ်ဝိပဿနာတည်း